ကျေးဇူးတော်ရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်2ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောတာမတနတုတ်အမှတ်1တရားတော်ဘုရားဖြစ်ဖြစ်ခြင်းသို့သော်ပဲဆုံးမရှာတယ်။ငါဤသီသာတို့သစ္စာများသိအောင်လုပ်ကြပါကွာ။သစ္စာမသိလို့ရှင်မြဥပ္ပေနဝေသံဃာကြီးရရှည်တကွာ။သစ္စာသိအောင်လုပ်ပါလို့ရှင်ဆိုတိုက်တွန်း။သစ္စာမသိလို့ရှင်ဥပ္ပေနဝေဆိုတဲ့သံဃာကြီးရရှည်တကွာလို့ခေါ်။ဘာသိအောင်လုပ်ရမသိခဲ့တော့ဘာဖြစ်ကြပါလဲမသိခဲ့တော့သံဃာရှိတယ်ဆိုတော့ကသစ္စာကျွေးဥစ္စာဘုရားသိကြပါဩော်ဒါဖြင့်ဒါကဒကာဓမ္မတို့ရှင်းအောင်မြင်တဲ့ပုဂ္ဂိုလ်ကပြောတာလားကျွတ်လို့ရှင်းအောင်မမြင်တဲ့ပုဂ္ဂိုလ်ကပြောတာလားဆိုတော့မေးခွန်းဟာထွက်လာတယ်အဲ့တော့ဘုရားမှာတော့အတိတ်ကိုအောင်ပြီးနိုင်တဲ့ဉာဏ်ကလေးရှိအနာဂတ်လမ်းသိတဲ့ဉာဏ်ကလေးရှိပြစ္ဆုတ်ပံသိတဲ့ဉာဏ်ကလေးရှိတော့ဒီဉာဏ်ရှိတဲ့ပုဂ္ဂိုလ်ကပြောတာအတိတ်ကသူနေခဲ့တာတွေအကုန်ပြန်တွေ့လို့သိပါတယ်အနာဂတ်ကိုလည်းဘတ်တော်တွေအတွက်တွေ့လိုက်ရင်သိပါတယ်ကိုယ့်အတွက်ကိုလည်းပြစ္ဆုတ်ပံတွေ့လိုက်ရင်သိပါတယ်အဲ့ဒီတော့ဒိဋ္ဌိနာကပြစ္ဆုတ်ပံကာလကုန်မှသိပြီသိတဲ့ပုဂ္ဂိုလ်ကပြောတာပါဟာကျွတ်တော့မှန်ပြီပြောတဲ့သဘောမျိုးဒီလိုဟုတ်ပါရဲ့မဟုတ်ပါဘူးဗျာဒါကြောင့်မင်းတို့တွေကသစ္စာသိအောင်လုပ်ပါကွာသစ္စာမသိလို့ရှိရင်ဥပ္ပေနဝေသံဃာကြီးရရှည်ရကွာသေသေးချာချာဟောပြီးဒီကကထားတာလဲဩအမြင်ကျေတဲ့ပုဂ္ဂိုလ်ကပြောတာပါလားဆိုတာသေသေးချာချာမှတ်ပါဘယ်ပုဂ္ဂိုလ်ကပြောတာအမြင်ကျဲတဲ့ပုဂ္ဂိုလ်ကပြောတယ်ဆိုတာသိကြကြသိကြပါဗျာဩကိုရောကြီးကဟောချတယ်လို့ခင်ဗျားတို့ကမျိုးသုံးလေးနဲ့ရှားတဲ့ပြီးမသုံးလိုက်ပါနဲ့သိကြပါဗျာကိုရောကြီးကပြင်ရှင်းအောင်မြင်လို့ပြောချတာပဲဆိုလို့ရှိရင်ဖြင့်ဘုန်းကြီးများကမကြိုက်ဘူးတကားကြွေးသိကြပါဗျာဒီသံသုံးလာတဲ့ကသူလျှော့စည်းကျော်သေးကိုသွားတော့မလို့ဆိုတဲ့အဓိပ္ပာယ်ပါလားမှန်ပါဗျာကိုရောကြီးကတော့ရှင်းအောင်မင်းတို့ပြောကြတာပဲဆိုတဲ့တကသစ်တို့ပဲသစ်တို့လည်းနေကြတာပဲတဲ့လျှော့မလို့လားတက်လာအပ်တဲ့ကျိုးစားလုပ်ပါမယ်ဆိုတဲ့အပန်းထောမလို့လားလျှော့မလို့လားဆိုတာကဲခတ်ကြည့်မှန်ပါဗျာဘုလားဝကျင်နာပဲကျင်နာပါဗျာကိုယ်ရည်ကပြင်ရှင်းအောင်မြင်လို့ပြောချတာပဲလို့တရားသွဲတရားကျွဲတော့ဒီလိုလေးမသုံးလိုက်ပါနဲ့နော်ဒီလိုသုံးလိုက်လို့ရှင်းရင်ကိုဒုက္ခကိုရှာတဲ့ချော့သေးကိုပဲနဲ့ကိုသိမ့်ပိုက်တော့မလို့ဆိုတဲ့အဓိပ္ပာယ်ကရောက်ပါတယ်ဒါကြောင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီဟောရှာတယ်ဟောရှာတယ်လို့ဆိုတာခင်ဗျားတို့ကတရားပြင်ညိုတဲ့အတန်ကိုခင်းနေတယ်သူလျှော့မလို့ပြောလျှော့မလို့ထွက်လာတဲ့အတန်လို့သုံးခဲ့တဲ့ဖြတ်သမားမှန်ပါပါဘုရားသူလျှော့မလို့ထွက်လာတဲ့အတန်ဆိုတာသိကြပါလားမှန်ပါပါဘုရားအဲ့ဒါကြောင့်ယင်ဘလိုလိုနဲ့ကိုယင်ဝကိုနာနဲ့ထိုးတဲ့အတန်မှန်ပါပါဘုရားယင်ဘလိုလိုနဲ့ဗျာမှန်ပါပါဘုရားကိုယင်ဝကိုနာနဲ့ထိုးတဲ့အတန်ဆိုတော့ကိုဒုက္ခကိုမဖြတ်ချင်တဲ့အတန်မှန်ပါပါဘုရားဒါကြောင့်ဒကာဓမ္မတို့အိမ်ကြလို့တူးတူးတော့မသုံးလိုက်ပါနဲ့မှန်ပါပါဘုရားဘုန်းကြီးရယ်ဖခင်တိုင်းကဟောရှာပါတယ်လို့ဟောရှာပါတယ်လို့ကိုမသုံးနဲ့မှန်ပါပါဘုရားသုံးလို့ရှိရင်ကျော်သေးသူသွားတော့မယ်အသာသေးချာပြီမှန်ပါပါဘုရားတို့ကမလုံးနိုင်ဘူးဆိုတော့ပြန်လဲတော့မှန်ပါပါဘုရားတို့ရဲ့သားနဲ့သမီးနဲ့စီးပွားရေးနဲ့ဘုရားကြီးကလည်းဟောရှာတယ်ဖခင်ကလည်းအလွန်မရှင်းတော့မြင်ပြီးပြောရှာတယ်အတုလိုက်ပြီးခါကဘုရားကြီးတပည့်သားဖြစ်တဲ့ကိုရောကြီးကလည်းတို့ဘောကဲတင်းမဲ့လို့ပြောရှာတယ်လို့လက်ပိတ်ထိုးတောင်ဒီရှာလေးဖြင့်မသုံးပါနဲ့လို့ပြောလိုက်ဘယ်လိုကြောင့်ဒီရှာလေးတော့ကန့်ကွက်ပါလိမ့်မလဲလို့တခါတည်းတခါကျွဲတော့မဲဖို့မလို့ကိုဟာကိုလျှော့တော့မလို့သုံးတာဖြစ်နေသောကြောင့်ကိုအကြောင်းကိုသိအောင်လို့ဒီကိုရောကြီးကဟောရှာတာဘုရားကအဋ္ဌိနာကပြစ္ဆုတ်ဗံကာလသုံးပါးသိပြီးဟောရှာတာဆိုတာကိုသုံးပုံမသုံးနဲ့မှန်ပါဗျာ
ကိုယ်တော်ကကိုလျှော့ပေးတဲ့ကာလငါဒီမလုံးနိုင်လေဘူးဆိုတော့ပဲကိုလှဲ့လို့သုံးတဲ့အတန်းဆိုတော့ကျင်းတ်ပါလေ။သဘောပါလား။ပါပါဗျာ။ဒါပြန်တရားဓမ္မ။သစ္စာမသိရင်သံဃာရှိလိမ့်မကွာဘယ်လိုဟောလဲ။မရပါဘူးဗျာ။အဲသစ္စာသိအောင်လို့ပါသစ္စာမသိရင်သံဃာရှိလိမ့်မကွာလို့ဆိုတာခင်ဗျားတို့သိသိကြကြမှာပါ။ ဒီတိုင်းတော့သစ္စာသိပုံလေးခွန်ကြီးရှင်းရင်းကနည်းနည်းပြောကြတာကတရားဓမ္မတွေသစ္စာမသိတဲ့ပုဂ္ဂိုလ်နဲ့သစ္စာသိတဲ့ပုဂ္ဂိုလ်အလွန်ချမ်းသာမှန်ပါဗျာသစ္စာမသိတဲ့ပုဂ္ဂိုလ်တော့ဒီဘဝကရှုတယ်မနေသေးရင်တော့ဘဝလူကောင်းတတ်ကောင်းဖြစ်ရရင်တော်တော်သေးရဲ့ဒါကြောင့်ဘဝကောင်းစားရေးလောကဥမ္မာပဲဆိုတဲ့ပုဂ္ဂိုလ်ကသစ္စာမသိဘူးမှန်ပါဗျာ ဒီဘဝအတွက်တည်မလေးသင်ရလို့ရှင်လူကောင်းတဲ့ကောင်းဖြစ်ဖို့ဆိုတော့လူကောင်းတဲ့ကောင်းတော့ဘဝဇာတိဇရာမရဏလာမှာလားမရှိပါဘူးလူကောင်းတဲ့ကောင်းပါရဲ့လားမပါဘူးလူကောင်းတဲ့ကောင်းပါရဲ့လားမပါဘူးမပါတော့သစ္စာတွေလာမှာကိုသူမသိကြနဲ့ဒီဘဝကသူတည်မလေးသင်ရလို့ရှင်းဖြင့်နောက်ဘဝလူကောင်းတဲ့ကောင်ဖြစ်အောင်လို့ကိုကြိုးစားမှာပဲဆိုတဲ့ဥစ္စာတကယ်ကြီးအတန်ကောင်းသလားသစ္စာမသိတာပဲမရှိပါ
Talisan tanggara lebum diora. Apa yang tanggara lebum jaga? Doja loa kumingi aja, doja wizi jaga. Doja jaga jangan jangan kerja maru, mimpi tanggai si tanggai ni dia ni serius lele. Jauh kau berusaha jangan umi. Lele apa kau jang? Tapi, eri bungku ni mana jang? Di dalam rendah ori jang le ni ya balik melung belu sih, belu sih saja. Oh, tapi, desa dia amlu le pasu daerah di tekunya janda. Menguar, saya kengguru meja desa aku. Nah, apa dia minjai le bungku? Biar saja. Ayuh jila, ayuh bi memah baru sura sekarang malam sih. อเมงอเมงเจรเนาะอเมงอเมงเจรเนาะเอมตะอเมงเจรเนี่ยปกัวมาลงหมู่อี้ซุงมาราเลยกูแล้วแกระมาริเทศาติกูเยกูมีเมียเราจี้เจเจมาเลยสุรากูแล้วแกระมาริแกขัดจีบาอเมงเจรเนี่ยปกัวเปล่านะแม่งกว่าเนี่ยเดี๋ยวต้องปกัวกูมาแกระเดกะเทศาติเจเนแกระเจอเทศาติเปล่าเดพุ่นนี่ก็เทศาติเปล่าเดถ้าบ่าร้อ แกได้กับเทศน์มาเรียนตามรายชื่อเลยสุโลทิศาติอย่างจุบโยไปบ่าโตต้องมาดอกกูทิศาติเนี่ยบอกว่าเสียไก่เนี่ยแกได้มันได้กูเค้าเนี่ยล้านแช่ 这是这个不过谁敢查了找嘛这个是看来有些要的不老破绽路来说的过来家新娘新娘你看这个呀出来不是过来的不过这个是这个你要不是这么嗯可能我别的不在这边接着了不在这边不一定了不在这边这个人有没有表面呀 มีเรื่องมาด้วยเนี่ยมีเรื่องเปลี่ยนไปกันแล้วที่บอกว่าเนี่ยถ้าเรียนได้สาระนั่นเช่นกูอยากหาแต่หัวกูเป็นกูต้องมาเกิดที่จะได้ดูการที่ใครมาเจอเนี่ยเราพยายามขันละขันละกว่านั่นเช่นกูอยากเรียนได้ยันนี่ได้สาระที่ไม่เคยจะไปเลยตัวเราเราเยี่ยมดีดูเราอันนี้เจอได้กูว่าอันนั้นเยี่ยมดีจะเจอได้สาระ ทิศาตันยุควาลีโดมาวะกะตันยุควาลีโดทิศาลาดาเพียงแกเรามาทิศาตีได้ไม่ตีได้เหรอตีได้ครับทิศาไม่ตีเห็นบาเพ็ดเลยแกก็ได้นั่นแช่กูอยากเชื่อลงไปครับกูเองกูต้องมากะดีได้ดีได้ทุกข์ได้ด้วยอ่ะมันน่ะสาระเช่นนั่นแช่กูอยากทุกข์กันได้ทุกข์บ่มันเชื่อลงครับเชื่อมั้ยครับ ทิศาติดีเนี่ยปฐมทิศาติดีเนี่ยเป็นไงเนี่ยสรุปอาบาริสาวิปปะมุจโจปฐมทิศาติเห็นว่าเรื่องสรุปอาบาริสาวิปปะมุจโจสรุปอีเลวะกงอาบาริสาเปรุมาลีวิปปะมุจโจลดที่หอดีสิไกลทิศาติดีเลยกันเนี่ยเรื่องอะไรปฐมทิศาติเห็นทิศาติมันเนี่ยดีเลยกันเนี่ยเรื่องจะเป็นเลวะลบเลยไกลดูมีอะไรจะเล่าส่งกันหรือเปล่าเนี่ย เดี๋ยวเรียกว่าอะไรอยู่เดี๋ยวเรียกว่าเดี๋ยวหลังจากต้องกู้ยาทุกข์ขันอะไรวันนี้จะเชื่อจะเชื่อเพราะมาเทศน์จะเชื่อเพื่อที่ไรจะเนี่ยคิดจะปีกว่าเลยสุดาโบจ่าแล้วยาวไม่รู้ดีกาลุเซียนเพียงเทศน์จะยาวเพียงลูกตาลูกปากกว่าสุดาใจตรงไหนไม่ใจตรงไหนแกจะมาบ่เนี่ยเนาะมาบ่เนี่ยมาบ่เนี่ยแกจะมา ได้อารมณ์ได้อารมณ์มาเรียกคู่ดีกว่าสุดเดิมเลยเดินลงเลยเช่นเทศน์มาดีเป็นเนี่ยเดินไปก็ยังห้องดีรู้เทศน์มาดีเลยเช่นเช่นเขมีอารมณ์ก้องเงี้ยมีเอาได้ทุบออกมาจ้าเช่นรู้จ้ามางาเพียงเนี่ยน้องเก๋ได้จ้าวไปนู่นได้อารมณ์มาเรียกคู่ดีกว่าสุดเดิมเช่นมันยิ่งบอกเลยจ้าเองก้องเนาะมันยิ่งบอกจ้าเองก้อง มันยิ่งบอกใจมันยิ่งบอกใจก้องเลยสุดละมันยิ่งบอกสุดละแกเรามารู้คนหนึ่งอะเรื่องสัตว์ที่เรียกปกุมามันยิ่งบอกเช่นนี้มาเลยแล้วเพียงกูเดียร์เลยตัวจ้าวารีเลยไอ้พวกเราหนีตัววิแกเรามารู้
ဘာယေရှုကြီးပြောနေပါလိမ့်မလဲဆိုတာလဲရှင်းပြတော့ပါဘူးဘာသိကိုပါသစ္စာမသိရင်ဘာဖြစ်လဲသမ္မာဓိရှိဆိုတော့လူများဥစ္စာတွေလမ်းဆုံးရတာရှိတယ်ဒေဝပြောင်းရတာအဲ့ဒါသံဃာခေါ်တာမဇ္ဈိမသံဃာလို့ညီလိုက်ပါနဲ့ဘောပြေလို့သူများဥစ္စာတွေသိရကျက်ပြေလို့သူများဥစ္စာတွေခေါင်းမြုပ်လေရအလောင်းမြုပ်လေရပိယပြေလို့သူများဥစ္စာတွေမြုပ်လေရယုံလို့ဖို့တော်ဗရတ်တို့ဖြစ်လို့သူများဥစ္စာတွေမြုပ်လေရအဲ့ဒါပါခေါ်ကြပါဘုရားဥပ္ပိဒီတွေဟိုးတဲ့ပြောင်းပြီးခံရတာတွေကဟိုမေဝန်ကောင်းတဲ့ဒုက္ခရောက်ပြီဟိုမေဝန်ကောင်းတဲ့မှာပြောင်းလဲရတာဟုတ်လား။ဒါရင်သံဃာဆိုတာဒုက္ခဆက်လဲတာသံဃာ။သံဃာဆိုတာဘာပါလဲ။ဒါကသိရှင်းပါ့။ရှင်းပါ့။အဲ့တော့ဒကာဓမ္မကသစ္စာသိရင်အပယ်လေးပါးမှလွတ်ပါပြီ။ရှင်းပါ။ဒါကြောင့်မနေ့ကတော့ကိုပဲဒကာဓမ္မတွေအလုံးငယ်တကွာပြကြအောင်လို့ဆိုတော့ဘုရားရှင်ကိုရမေကြီးကုရုတိုင်းမှာသရဲသုံးပြီးဒီကလာနေပါတယ်ကုရုတိုင်းသရဲသုံးနေတော့ယန္တိကဘုရားရှင်ကိုရမေကြီးပွင့်ထွန်းတဲ့ခါကျတော့ခဏခဏပဲဘုရားကတဏှာမဏိတိုင်းလေးခင်ထိုင်လိုက်တယ်ဆိုလို့ရှိရင်သံဃာတွေကဝိုင်းလာကြတယ်ဝိုင်းလာတာကလည်းထူးတဲ့တရားထွေးတဲ့တရားအယမတမွန်မြတ်တဲ့တရားတွေအသက်တို့ဘုရားရဲ့မှာဒီလောက်မှာမနာလဲရလို့ရှင်လက်သစ္စာတရားတွေမနာလဲရလို့ရှင်ကိုကျိုးနေကြီးရဲ့သူပြီးဘုရားအလစ်ပဲကြည့်ပြီးတရားနာဖို့စောင့်နေကြတယ်မှန်ပါဗျာတို့ကဲကိုစောင့်အောင်ပြီးသံဃာတွေများစောင့်ပြီးတကယ်လားနေတဲ့အချိန်မှာဘုရားရှင်ကိုရမေကြီးကလဲကထိုင်သံဃာတွေကဝိုင်းလို့ရှ िख ူးတင်ပြီးတကယ်လားနေတော့ဘုရားရှင်ကိုရမေကြီးကငါ့ကျေသာရှင်များတို့မင်းတို့ခန္ဓာကိုယ်များသုံးသပ်ကြရဲ့လားကွာမေးလိုက်နော်မင်းတို့ခန္ဓာကိုယ်များသုံးသပ်ကြရလားဆင်းခြင်းကြရလားကြွားလို့မေးလိုက်တယ်ဘယ်လိုမေးလိုက်ပါလဲခန္ဓာကိုယ်သုံးသပ်ကြရလားဆင်းခြင်းကြရလားကြွားလို့မေးလိုက်ဒကာဓမ္မတို့ဘယ်လိုမေးလိုက်ပါလဲခန္ဓာကိုယ်သုံးသပ်ကြရလားဆင်းခြင်းကြရလားလို့မေးလိုက်တဲ့အခါယန္တပါကလက်ကတော်လေးထိုးပြီးဒီကာလတရားနှုံးသွင်းကြတရားနှုံးသွင်းကြမဆောပြတဲ့ကုရမေကြီးကုရုတိုင်းတွင်သုံးပြီးဒီကရနေတဲ့အချိန်မှာယန္တိကဝိုင်းပြီးဒီကရတရားရင်နာရလိမ့်မယ်သုပြီးဒီကရဝိုင်းပြီးဒီကရနာကြသူရတဲ့အချိန်ဘုရားသခင်ကုရမေကြီးတရားမောင်းမရှိဖို့ကာလ၌ယန္တို့မင်းတို့ခန္ဓာကိုယ်အတွင်းသားရင်များသုံးသပ်ခြင်းများများကြရဲ့လားခန္ဓာကိုယ်အတွင်းသားရဲ့မှာသုံးသပ်ခြင်းများရဲ့လားလို့မေးလိုက်တော့ယန္တပါကသင်္ကန်းလေးလက်ရထိုးပြီးဒီကာလတပည့်တော်သုံးသပ်ပါれဘုရားဆိုတော့ဘုရားခင်ကုရမေကြီးမေးတာသူကသုံးသပ်ပါれလို့ဆိုတော့ဘုရားခင်ကုရမေကြီးကမင်းပါသုံးသပ်သရောလို့မေးလိုက်ခါတပည့်တော်ဒီခန္ဓာကိုယ်ထဲမှာကေသလုံးမာနကတန္တာဆိုတဲ့30ခုဓာတ်တွေသုံးသပ်ပါれဘုရားလို့ပြောတယ်အဲ့ဒီဘုရားခင်ကုရမေကြီးကအလိုမပြည့်ရှာအလုံးမပြည့်ချာတော့ဂျီရာနနာကအနာရှိတော့ဩဒီရန်ကလည်းအလိုက်မသိသွားလျှောက်တယ်ခရလိုတော့ကြလဲသူမသိပဲနဲ့သူနှလုံးသွင်းမှုဓာတ်လေးသူသွားပြီးလျှောက်တော့တယ်ဆိုပြီးဒီကရရှင်နာကဘုရားလိုမကြမှန်းသိတာနဲ့ရှင်ဘုရားတဲ့ရှင်ဘုရားသုံးသပ်ကြရလားလို့ဆိုတော့တပည့်တော်များဘယ်ဟာသုံးသပ်ရမလဲဆိုတာရှင်ဘုရားဟောမှရှင်ဘုရားပြောမှသာရင်သိရမယ့်ပုဂ္ဂိုလ်တွေဖြစ်ပါတယ်တဲ့ကတ္တဗျာလက်ထက်တွေကတရားတွေဆိုတာလုံးလုံးပွဲပြီးဒီကရလာခဲ့တာဘယ်ဟာသုံးသပ်ရမယ်ဆိုတာမသိပါဘူးရှင်ဘုရားသာလင်ကိုယ်ဝေရာရှင်ဘုရားသာလင်ရှိကရာရှင်ဘုရားသာလင်ပေါင်းရာဖြစ်ပါတယ်ဒါကြောင့်ရှင်ဘုရားဒီကားလို့ရှင်သုံးမတွင်တော်မူပါဘုရားလို့ရှင်ကအလိုက်ပြီးသွားလျှောက်ရတယ်ရှင်ကအလိုက်ပြီးသွားလျှောက်တဲ့အခါကျတော့မှတဲ့ဘုရားသခင်ကိုယ်နဲ့သာလင်ကွာကောင်းမှုမယိုသေးသေးနဲ့ပဒါရနာနဲ့ထောင်ပြီးဒီကရကွာညာမျက်လုံးလေးနဲ့ညာနဲ့ဆုံးပြည့်ချက်ချပြီးနာကြဆန်းပါဆန်းပါဗျာနာကထောင်ပြီးညာနဲ့ဝေဘာမိတ်နာပါလို့ဘုရားကဆုံးပြည့်ချက်ချပေးတယ်နော်နာကထောင်ပြီးညာကခန္ဓာကိုယ်ကြည့်နာပါလို့ဘုရားကဆုံးပြည့်ချက်ချလိုက်တဲ့အခါယန္တေကကောင်းပါပြီဘုရားဆိုပြီးဒီကရကနာကြတယ်ဂိုင်းငါမေးမကွာနာမေးတဲ့တရားကိုမင်းနဲ့နိုင်ရပြီတော့မင်းတို့ခန္ဓာကိုယ်ကြီးထဲမှာ
တကယ်ဓမ္မတော့အိုမှုပေမှုဟာအကြီးဆုံးသောဒုက္ခပါပဲကွာခန္ဓာကိုယ်ရဲ့အိုမှုပေမှုဟာအဲ့ဒီအကြီးဆုံးသောဒုက္ခဘယ်ကနားလာလဲဆိုတာမင်းတို့ဒါသုံးသပ်သိခြင်းတယ်ကွာအိုမှုလာမှုဘယ်ကလာလဲဆိုတာသုံးသပ်သိခြင်းလေတကယ်ဓမ္မတော့ဘာသုံးသပ်သိခြင်းပါလဲအိုမှုနာမှုဘယ်ကလာလဲသိခြင်းလေဆိုတာဘုရားခင်အလိုကြနော်မှန်ပါပါဘုရား gain ဒါဖြင့်တရားဓမ္မတို့အိုမှုနာမှုကိုခွန်ကြီးကရှင်းပြောမှာနော်မှန်ပါပါတရားဓမ္မတွေခန္ဓာကိုယ်ထဲမှာအခုစမ်းကြည့်ပါကိုယ့်ကိုယ်ကိုစမ်းကြည့်ကြပါညာဘက်လက်ခင်းနဲ့ညာဘက်လက်ဝါးလေးနဲ့ယင်မစမ်းကြည့်ကြည့်လက်မောင်းစမ်းကြည့်ကြည့်နှွေးကြကြလားလို့မေးရင်မနဲ့ဖြစ်ကြမှန်ပါပါဩတရားဓမ္မတို့ဇလောင်းနေတာပါလားမှန်ပါပါအတွင်းနဲ့လောင်းနေတာပါမှန်ပါပါသေသောတာလောင်းနေပါပေါ့လားမှန်ပါပါဟာဒီသေသောတာပါလောင်းနေပါလိမ့်မယ်ဆိုတော့တရားဓမ္မတွေအရေးတွန်းအောင်သွားကြအောင်ဆန်းဖြူအောင်အရေးတွန်းလည်းအောင်တင့်တိတ်တွေပေါက်လာလောက်အောင်အာရမလရှင်းနေလောက်အောင်လောင်းနေတဲ့သေသောပါလားမှန်ပါပါအင်းသေသောကလောင်းပြီးတဲ့ကာလနေတော့သူကအော်အောင်လုံးနေတာပါလားမှန်ပါပါပေါ်ကြပေါ်ပါဘယ်သူကအော်အောင်လုံးနေသေသောကအော်အောင်လုပ်နေတယ်ကဲဓမ္မလည်းကူတရားနာရင်ကိုမသက်တာပါလားတရားနာရင်စမ်းကြည့်ပါဦးကိုယ်ကိုယ်လည်းနွေးနွေးလေးနဲ့ရှိပါရဲ့လားဘာလုပ်နေတာပါလဲဘယ်လိုပြအောင်လို့လောင်ပါလိမ့်မယ်ဆိုတာကဲခတ်ကြည့်လားဟုတ်ပါဘူးဟုတ်ပါလားနေဟာဒီကကျဲတို့တရားထုတ်နေကြတယ်တရားနာနေကြတယ်ဆရာဘုန်းကြီးကလည်းတရားနဲ့ကဲတင်နေတယ်လို့သူများကလည်းသူလဲအိုအောင်အောင်နဲ့ဒီသောကလောင်ရက်ခေါ်နေတာမှန်ပါဗျာတကယ်ဓမ္မတွေလည်းအိုအောင်အောင်နဲ့ဒီသောကလောင်ရင်အိုရင်နာနေရမှန်ပါဗျာလွတ်လပ်ကြပါလားမှန်ပါဗျာဩမလွတ်လပ်တဲ့တည်းဖြစ်ခြင်းတကယ်ဓမ္မတွေအဲ့ဒါသုံးသပ်กว่าလို့ပြောတာ930ခုဓာတ်သာလျှောက်တဲ့ရန်နဲ့တော့ကားအင်းနေလားမှန်ပါဗျာ gain တကယ်ဓမ္မတွေလွတ်လပ်ကြပါရဲ့လားမှန်ပါဗျာအဲ့ဒါဖြင့်ဒီနာမဒီနာမှာတေသောလောင်နေတယ်ဟိုနာရွှေ့ပါဦးမယ်ဆိုတော့ဒီခန္ဓာလေးပါတဲ့တေသောဖြင့်မှန်ပါဗျာဟိုနာကြလောင်ရက်လောင်ရက်ပဲဟိုဘက်နာရွှေ့ပြန်တော့မှန်ပါဗျာဩတရားဓမ္မတို့လောင်နေတော့ဇရာပိဒုက္ခသစ္စာဆိုတာအမြဲဖြစ်နေရမှန်ပါဗျာဒီခန္ဓာကြီးကဇရာပိဒုက္ခသစ္စာဆိုတော့မှောင်းလားမှန်ပါဗျာအင်းဒီကနေပြိကဒီကပူလာတယ်မင်းမျိုးရွှေ့ပါမယ်ဆိုတော့ဒီကူတက်ကပါသွားပါဘုရားပါတော့ဒီကူတက်ကြီးကဒီမှာအိုရာကနည်းနည်းလောင်တယ်ဟိုကြတာအချင်းကြာကြာလောင်ရလို့ပူပြီးအိုလွယ်တယ်ဆိုတော့မသေးကြဘူးလားဒါကြောင့်ဒီကဓမ္မကဘယ်မှာတက်ဒီတာရင်ဒီဝဲကြလုံးကြခိုင်ကြပြိကလာဥရုပြောင်းနေကြများဆိုတော့ဒီပြေသောကကွာရလိုက်လောင်နေတော့အင်းဒီကဓမ္မတို့အိုမှုဒုက္ခကြီးကဘယ်နေနေမလွတ်ဘူးဆိုတာပေါ်လာကြပါဘုရားပေါ်ကြဘူးလားပေါ်ပါဘုရား gain အဲ့ဒီလိုသုံးသပ်လိုက်တဲ့အခါကျတော့ဩသရာပိဒုက္ခသစ္စာဆိုတာဒီကံကရှိပြီးဘယ်ကကာလမှာမလွတ်ပါလားဆိုတာဒီလိုသုံးသပ်သမ်းပါဘုရားဒီတိရောကပြင်းများအေးတွေကများပတ်လို့ပြင်းလာတဲ့အခါကျတော့တရားတရားပြင်းများဗရားတိုင်းချက်အင်းနောင်လုံးမြန်မိဒကာဓမ္မတို့အင်းဘယ်လိုလုပ်ပြန်ပါလဲနောင်လုံးမြန်မိဒကာဓမ္မတို့ဟာဒါဖြင့်ဒီတိရောကပြင်းထန်လာပြန်တော့နောင်လုံးနဲ့မပြင်းထန်တော့အိုအောင်လုံးနဲ့ပြင်းထန်တော့နောင်လုံးပါဗျာတေသောလောင်းမြေရမလာဒကာတိတို့ကလမ်းမသိဒကာကျွယ်တို့ကလမ်းမသိအခုတော့ပြင်ပြေးရသူကဘာနေလဲ။ဘာနေပါဗျာ။အမလေးဒကာဓမ္မတို့လူမိုက်သွားရကံဆိုးမှသွားရမိုးလိုက်လို့လာဆိုသလိုခန္ဓာသွားရဒေသောကဘာနေ။ခန္ဓာသွားရမှာဒေသောကဘာနေတယ်ဆိုတော့ကိုအောင်လုံးမဲ့ဒေသောကလည်းဘာရဲ့။နောင်လုံးမဲ့ဒေသောကဘာရဲ့။အင်းနောင်လုံးမဲ့ဒေသောကလည်းဘာရဲ့ဖြစ်နေတော့နေအိုရာလေဒုက္ခသစ္စာနာရယ်ဒါမင်းတို့အိုအောင်လုပ်တာလဲငါပဲတေအောင်လုပ်တာလဲနာအောင်လုပ်တာလဲငါပဲလို့ဒီသောကဒကာဓမ္မတွေ
နေစေပိရိကလာနေတော့တကြီးဆယ်ရက်ပေါ်နေလည်းမရပါဘူးမရပါဘူးအေးရအဘူဇတ်တွေနဲ့ကာကွယ်နေပြန်တော့မရဘူးလောင်လာလေအတွင်းကလောင်လာဘူးဗျာဒါကြောင့်တရားတော်မှာလို့ဒီတိသောတာဒီတရားတော်မှာလို့ဩဝါဒလုပ်တာလည်းဘာခေါ်ကြအဲဒါဖြင့်ဒီဩဝါဒလုပ်တဲ့တိသောကတိအောင်လုပ်နေတဲ့ခန္ဓာကြီးဘာသစ္စာဖွဲ့ကြအဲပြီးရင်တော့သတ္တဝါကိုညာတာမဖက်အမြင်နှိမ့်ဆက်နေပြီဘိညာပုဂ္ဂိုလ်ညာတာမဖက်အမြင်နှိမ့်ဆက်နေတာတိသောပါလားတော်ရကြတရားချာပြန်ရဲ့ချာပြန်ကြောက်တယ်များပေါက်လာအောင်နာဟုလောက်ပြလိုက်တာကောမရှိဘူးလားအဲ့ဒါလည်းပါပါလိမ့်မယ်တိသောပဲဆိုတာပေါ်လာလားအင်းဒါလည်းဟိုနေရာရွှေ့သွားတော့ဒီလူတွေပါသွားတာဒီကနာထဲမှာပဲပါလာပဲဆိုတာသိကြပါလားအဲဒါဖြင့်ဓမ္မတော့ကတိတိသောကပဲဒါငါရုပ်သိမ့်ပါတော့မယ်ဆိုတော့လေအေးကုန်အေးသွားတယ်လေတွေးဆုတ်ပြီးသိဒီတော့ကတော့ဆက်လိုက်ပြန်နေပါဘူး။ဟောအောင်လို့ဒါလဲသိတော့ပါဘူး။နားလို့ဒါသိတော့ပါဘူး။သိအောင်လို့ဒါသိတော့ပါဘူး။အင်းဒီကဓမ္မတော့အနှွေးမရှိလို့အနှွေးမရှိလို့အနှွေးရှိပြန်တော့လဲဟောအောင်လို့တယ်။အပူရှိပြန်တော့နားအောင်လို့တယ်။သူတို့ချုပ်ငင်းရုပ်သိမ်းသွားပြန်တော့လဲသိအောင်လို့တယ်။သိတော့ပါဘူး။ဒီတော့ကကြီးပါလားဓမ္မတို့။အင်းဒီကဓမ္မတို့အသက်ရှင်ကြများပါကြရဲ့။ဘယ်တော့ကယူဆောင်လာတာတုံးဆိုတော့အိုးတပည့်ရတို့ခန္ဓာခွနဲ့ကမဟုတ်တဲ့လူကဒုဆွဲပြီးဒီကရမဟာမျက်စိတစ်ဖက်ကကဒုဆွဲပြီးနှစ်ဖက်ကကနောက်ကလိုက်တဲ့အလုပ်တွေလုပ်ခဲ့လို့တည်သောပါလားမှန်ပါဗျာမင်းတို့ဘုရားကောင်းစားရေးမင်းမမလို့ဘယ်နဲ့လုံးလဲဆိုတော့တစ်ဖက်ကကနေဟောလိုက်တော့နှစ်ဖက်ကတွေကနောက်ကလိုက်သွားတော့ဒီတည်သောကြီးပါလာတာဘုရားမှန်ပါဗျာနောက်ဘုရားတည်သောကပါမလားမသိဘူးနာရပါသစ္စာအဲ့ဒီသစ္စာမသိဘူးသေရပါသစ္စာအဲ့ဒီသစ္စာမသိတော့ဘူးဒကာဓမ္မတို့ကအကျွမ်းမကုန်းကလို့မသိတာဒါလည်းမှတ်ကြအောင်အကျွမ်းမကုန်းကလို့မသိတာဆိုတဲ့ရှင်းပြလင်းပြလားဩဒါဖြင့်ဒကာဓမ္မတို့ဘုရားသခင်ကိုရမေကြီးကအတွင်းများမင်းတို့သုံးသပ်ကြရလားဆိုတော့ယနေ့ကစပြီးဒကာဓမ္မတွေခန္ဓာကိုယ်အတွင်းသုံးသပ်တာပေါ့။နွေနေနေရင်ရောအောင်လုပ်တဲ့ဒီသောသရာပိဒုက္ခသစ္စာပဲလို့တွေးလိုက်။အဲသိပူလာတဲ့အချိန်ကြတာပေါ့။နာလုပ်တဲ့ဒီသောဆိုတော့ဗျာဒိပိဒုက္ခသစ္စာ။အဲဒီကဒီပူလာကလေးတွေကငြိမ်းပြီးအလုံးစုံသိမ့်သွားတဲ့အခါကြတော့အကုန်အေးပြီမရတော့ဘူးဆိုတာမပေါ်ရဘူး။အဲ့ဒါလေဒီတော့ကအပူတွေတော့ရုပ်သိမ်းသွားတာနဲ့ဒကာဓမ္မတွေအေးစီတော့ကဖတ်လိုက်တာ။ဒါပြန်ဖတ်ကြလဲဒီဆိုပဲ။ဒါလည်းသိရတာပါသစ္စာ။အဲ့ဒီလိုအတွင်းသုံးသတ်တော့မှအော်သိမင်းနေပါနေပါဒကာဓမ္မတို့ခန္ဓာထဲဘာတွေများပါစဉ်းစားပါစဉ်းစားပါခန္ဓာရဲ့ဘာတွေပါနေကြဩဒါဖြင့်ဘုရားသခင်ကိုရမေကြီးကမင်းတို့သစ္စာမသိရင်သိမင်းနဲ့အတူတူနေရပြီးဒီကတော့သိပွဲကြီးဝင်ရတယ်မကွာမဟုတ်တယ်ဘုရားသိမင်းနဲ့အတူနေပြီးသိပွဲကြီးဝင်ရတယ်မကွာဆိုတာကမသိကြဘူးအဲ့ဒါကြောင့်ဒကာဓမ္မတွေကစာကောင်းလဲလောင်ရက်ပဲအဲ့ကောင်းလဲသဘောကြအဲဒီကနေသွားမတော်စားမတော်ပြန်တော့လေအနာရခံတော့လေသူ့လောင်လို့ပဲကျော်ရကြခေါင်းနဲ့ရောက်ကြတဲ့ဆိုတော့သူသတ်လိုက်တာပဲဒကာဓမ္မတို့ဒီခန္ဓာထဲမှာသိမင်းပဲမြောက်ပါလေအဝဟုတ်တဲ့ဒီတော့နာဟုတ်တဲ့ဒီတော့သိအောင်ဟုတ်တဲ့ဒီတော့အဲပေါင်းလိုက်တော့ဒီတော့တစ်ခုတည်းပါပဲဒကာကျွေးစိတ်ချလိုက်ချမနေနဲ့နော်ကုလားဝေးနေပါဘူးသိကြလိုက်ကြနေလို့ရှိရင်ဖြင့်ဒီတေသောကဒီတိုင်းနာလို့နေရလဲသူပဲကိုပြပါပါဘုရားတော့ကြာဖြောင်းနာလို့ပြန်တာဟုတ်ပါပါဘုရားအဲသေအောင်လုပ်တာဟုတ်ပါပါဘုရားဒါဖြင့်ခင်ဗျားတို့ကြည့်တဲ့ခန္ဓာကိုယ်ကြီးဒီသတ္တဝါကိုညာတာမဖက်အမြင်နှိမ့်ဆက်တဲ့တေသောပြီးနှိမ့်ဆက်ခံနေရသောကြောင့်ဒုက္ခသစ္စာမှဟုတ်ကြလားဟုတ်ပါပါအဲဒီလိုဒုက္ခသစ္စာသိခါတော့မှတော်ပြီတံမီသစ္စာသိပါ
Nam chen, vegan dama ma phi chen u, a thi de, thi men na twe de lo, ma lo daw ba u, thi men na twe de, a phi myo u, su ma daw daw ba u so da, tissa thi ma su ma daw na. Tissa ma thi de, thi men na twe de chu chi daw cha yi. Amma le daga dama ri, mai long daw ma tan ma ne so da, sia kaung u le, a kaung pyo ni ba de. Sia ma? Sia ma. Alaw mya su wa. Su wa ba. Tu ma thi aw le chet daw a thamin jwe daw. ทำไมเลยเอ้ยก้องด้วยอาชิตทำไมเลยสะบะเนกะเลดิဖြစ်ๆอนัมมะกะเลดิจำဖြစ်ๆသူเยิกกะเลดิจ้วยနေတယ်จ้วยနေတယ်တဲ့ကနေပြီးကာလာစွန့်ကြည့်ပြန်တော့သူကအလောင်းလျှော့ရယ်လျှော့ရယ်နွေးရယ်ပဲဆိုတော့အလောင်းမလျှော့ဘူးလျှော့ရယ်တော့ကြောက်ကြတော့သူပြားတယ်လို့အမနာဘူးတရားတရားနေရှိတယ်လို့ဆံလုပ်ကလေးတော့တောက်ခွေးကောက်ကလေးတော့တောက်ပြီးတကာလာသူ့တောင်းပန်နေပြန်တော့လာမကြဘူးဗျာမကြဘူးမကြတော့နာလုံးနေပြ
ဒါကမနာခင်ပါလို့ပါလိုက်ဆိုတော့ဥအောင်လို့ပါမသိခင်ပါလို့ပါလိုက်ဆိုတော့ဥအောင်လို့ပါသဘောကျမနာခင်ပါလို့ပါလိုက်မသိခင်ပါလို့ပါလိုက်အဲနာအောင်လို့လေသဘောကျဒါကြောင့်ဘုန်းကြီးကပြောတာဒကာဓမ္မတို့ဒကာဓမ္မတို့သာနာနဲ့မနာခင်ဒီတော့ပါလို့နေပါလေမသိခင်တော့သူပါလို့သဘောကျခိုင်းတာသေအောင်လုပ်တော့တယ်ဘယ်လိုပါလဲသေပါပါဘာ။ဟောကျွတ်တို့ရန်သူအကြီးဆုံးပြန်ရှိနေပြီ။အတွင်းရလားပြင်ရလား။ပြင်ရပါဘာ။ဩဒီလိုသုံးသပ်ကြတာမှာ။အတွင်းရလားပြင်ရလား။ပြင်ရပါဘာ။အတွင်းရဆိုတာသိကြဘူးလား။သိပါပါဘာ။ခိုင်းတရားတော်မတွေကသားလည်းချက်လိုက်တာသမီးလည်းချက်လိုက်တာပစ္စည်းလည်းလိုချင်လိုက်တာရကျင်လိုက်တာ။ဒါတွေကသားကလည်းအိုအောင်လောက်တာကိုမလောက်ပါနဲ့ဆိုတော့ဒါအသားကလည်းအခုကြီးမပေးနိုင်သမီးကရောမပေးနိုင်ပါဘူးပစ္စည်းကရောမပေးနိုင်ဘူးဘူးကပေးနိုင်သေးတယ်အဲပေးနိုင်တာကဖြင့်မဉဏ်ကပဲပေးနိုင်မဉဏ်ကတော့တေဇောမရှိအောင်တေဇောကိုဥပဒနာရှိပြီးတေဇောဆုံးတဲ့နိဗ္ဗာန်ကိုလိုက်ဒါဖြင့်မဉဏ်ပဲအာဟုရာရှိတာခမည်းတော်အာဟုကလည်းလွယ်ကုန်ပြန်ပြီမလို့ဘူးလားတို့တကိတ်တယ်ဒီမှာကျမ်းပါလားဗျာဆိုတော့ဥရဲနဲ့ပြောပါဘုရားအဲနာရဏီကပြောပါဘုရားသေကံကြီးကပြောပါဘုရားတကိတ်တယ်ဒီမှာဒီကားလေးဝယ်ပြီးမှကျုပ်မျက်လုံးလေးပါရင်များတက်တာပြီးဒီကားလာတယ်ဆိုတော့ဒီကားမှာလည်းနာဂန်ကြီးကပြောတယ်သေကံကြီးကပြောတယ်အကရာပြောနေတာဒီကားကျွေးဒါတွေအပူရင်းတော့ဘွားရသေးတော့လွတ်ကြလားမလွတ်လို့ရှိရင်မင်းအိုအောင်လုပ်တာလည်းပါတော့နာအောင်လုပ်တာလည်းသေအောင်လုပ်တာလည်းကဲဒီကားဓမ္မတို့ပဲနေရာအန္တရာယ်ကင်းလို့ပြေးရှင်းပါမလဲဒါဖြင့်ဓာလေးပါဆိုတဲ့တေသောမရှိရနိဗ္ဗာန်ဒီသာလင်အသေးလော့နှိမ့်သက်တာလော့အဲ့ဒီရောက်မှအေးကြတော့မှာပဲဆိုတာပေါ်သေးဘူးရှင်းရပါလားခိုင်းတာဖြင့်ဒကာရမတို့ဒီမှာပြတာရှိပါသည်ဩဇဩနာသည်ဒါဩနာသေးလို့မှတ်လိုက်ပါနော်ဒါဒကာရမတွေခန္ဓာကိုယ်ပဲဒီသုံးခုကပါပါလိမ့်ဘုရုခန္ဓာပါလိမ့်ဒီတဲ့နဲ့ဥအောင်လို့တဲ့တေသောကဒီတဲ့ပါနာအောင်လို့တဲ့တေသောကသေအောင်လို့တဲ့တေသောကအင်းဒကာဓမ္မတွေဘုရင်နဲ့အတူတူနေကြပါလိမ့်တေသောကဒကာဓမ္မတို့မိတ်ဆွေကောင်းလားသေမင်းလားဟောကျွတ်တော့ကံမကောင်းအကြောင်းမသိလိုက်တာသေမင်းနဲ့အတူတူနေရတယ်ဆိုတဲ့ဒကာကျွယ်ဒီတဲ့ကံဆုံးမမရှိသေးရစဉ်းစားကြပါစဉ်းစားကြပါမှန်ပါဗျာဒဂရမတို့ဘုရုနာအတူနေရပါလေ။ဩလူဘဝကံကောင်းလို့ဖြစ်လာကြတာလား။သင်္မင်းနဲ့နေဖို့ဖြစ်လာကြတာလား။အဲဒီလိုသုံးသပ်တော့မှာ။ဩဒါကြောင့်ဒုက္ခသစ္စာဆိုတာဟုတ်လိုက်တာ။ဒုက္ခကခြင်းရတာသစ္စာကမှန်လိုက်တာ။သင်္မင်းနဲ့အတူနေရတယ်ဆိုတဲ့ခြင်းရတာအမှန်ဖြင့်ဒေဒီနဲ့မှဒုက္ခင်ပဲသွားကြမရှိတော့ဘူး။ခြင်းရတာအမှန်ပဲဆိုတာပေါ်လာကြ။အဲ့ဒီတော့အတွင်းသုံးသပ်လိုက်တော့ဇာရံသင်္မင်းနဲ့တွဲတဲ့ဇာယာကလည်းဘာသစ္စာယာရိကလည်းဘာသစ္စာမရဏကလည်းဘာသစ္စာအဲ့ဒီလိုတွဲလိုက်တဲ့အခါကျတော့သစ္စာသိသွားတယ်အတကားပြည့်ပဲပြည့်တယ်အတကားကျွသိတယ်ဘုလားဘုသိတယ်ပဲထားလိုက်ပါတော့ဒါလို့သိရင်လည်းနောက်ဘဝကျလို့ရှင်ပြန်ဘယ်ခန္ဓာပဲရခြင်းသေးသေဆုံးပါသင်္မင်းပါမသိသိပါဘူးနှိစ္စတဲ့တရားပါပါသိသိပါဘူးအဲဒီတော့သိထားတဲ့ခါကြတော့မှဒကာဓမ္မတို့ဩသစ္စာသိလို့နောက်ဘဝတော့မရကြတော့ပါဘူးနော်ဆိုတော့ဘာကြောင့်မရကြတာတော့ငွေလိုက်တော့သစ္စာသိလို့သိပါဘူးဘာကြောင့်မရကြတာသစ္စာသိလို့ဒါဖြင့်သစ္စာကသစ္စာဒုက္ခသစ္စာသိတာကမကသစ္စာဟုတ်လားဘုနာသေးကဘာသစ္စာဩဒါရေဥနာသေးသတ္တဝါကိုညာကြမဲ့အမြဲတည်းဆက်နေတေတော့ဟာဥနာသေးလုံနေတဲ့တရားပဲဒီလိုသိတာကအဲ့ဒီမဲ့ရခြင်းနဲ့တကယ်လေဆဲယခုကဏမှာပဲဒကာဓမ္မတွေတောက်ဘဝမလိုခြင်းနဲ့ညာပေါ်လာပေါ်သေးဘူးလားဒါကသိလို့ပါလေဓမ္မသုံးပါလို့လားသုံးပါလို့သိတာအေးဒါကြောင့်ဘုရားသခင်ကုရမေကြီးကရန်တို့မင်းတို့ခန္ဓာကိုယ်ကြီးအတွင်းမြတ်သုံးသပ်ကြရလားကွာ
ตรงกะเจ๋ยละกว่าเสร็จแล้วตรงกะเจ๋ยยังไงล่ะชอบก็ชินน่ะกันเออตรงกะก็มะมาหมูกว่าเลยพอดีโตตรงกะมากันเลยเตโซตรงกะไล่ออกมาสการะมาโตตีนเมเนี่ยด้วยเนี่ยล่ะตีออกมาอ๋อทุกข์เทศน์สุดาด่าว่าล่ะตอบิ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 น้าบัวเลยเพียงดีกันน่ะแหละลายดีหายดีดีโซป่าล่ะเว้ยดีกันน่ะสุดท้องเอง ดีโลกป่าเลยเช่นเป็นเมเนตวยพี่ยောက်หยาบัวเปวยอยู่วนหยาบาเลยครับเป็นเมเนตวยพี่ยောက်หยาบัวเปวยอยู่วนหยาบาเลยพี่โหลนี่ยังไม่รู้มาจองครับจองบ่ล่ะครับเออแต่ทิศาตีเราไม่จองไม่จองก็ตังกระเว้นน่ะครับครับตังกระเปียตั้วได้สรว่าล่ะนี่โอ้ดิกาทิศไส้พูดตันตัวครับเอ้ยดาเพียง ต้องกระจายบ่เนาะมาต้องกระจายเลยก็ยังปากกูเล่นแต่ซ้ํามาซ้ําไปแต่กันนวยๆเลยอ่ะแหละบาลงนี่แหละบาลนี่ไม่รู้ล่ะนะเอาลงนี่ดิเอ็งเอาลงกันเลยตีโซไปเอ็งเอาจ้ะเอ้อว่าเลยรู้สุเปียนเนาะไม่รู้ไม่เอาลงกันเลยตีโซไปสรอ๋อดิทุกข์ทิศาสรละชาละหมดเลยงาเล่นในสันติตะโกลงเนี่ยสู่อเปญนั่นสิเด้ ตะโกลงทุกข์ทิศาบาลสิทังไคติณปิญสุปาระนักขันธาติทุกข์ทิศาบวชตะโกลงมาทุกข์ทิศาบวชขอไล่กันบ่ได้ชินญาครับมีดาภิญทีโลต้องกัดไล่แก่ด้วยอ๋อทิศาติยังตันตระไม่เสียรู้สรว่าสุร้องกูปยุกเสร็จตอบิติขันธานี้ไม่อยากเห็นดอกรู้สรว่าล่ะတော့ แกกระอุล่ะผู้บ่ไม่อยากจะมาครับย่อเปลี่ยนกันเนี่ยดิเต็มเนี่ยตั้วไปเตบ้วนหยังบาลุยครับเต็มเนี่ยอยู่ณีไปดิกาดูไปหยังบาลุยครับบะละซัวซัวครับเชิญครับต้องดีดาเพียงดาธรรมรู้ชื่อเสร็จไปต้องกะอ๋อกว่าพะย่ะครับครับดีโอนาสิเบรณะลาบาลิมะแลเนี่ยเสร็จไปต้องกะบ่าวกว่า โอนาสิเบิกละตรงนี้เสร็จตรงตะแต่ขาจ้ะတော့ขันธ์5บาရှိလို့โอนาสิลาสิครับครับตะบัดจ้ะဒါဖြင့်ขันธ์5บาကသမှုရိယသစ္စာโอนาสิကဒုက္ခသူတို့နှစ်ခုမရှိရင်ဒီတော့ကဒုက္ခသူတို့နှစ်ခုမရှိတဲ့အကျင့်ဟာဒုက္ခအဲဒီလိုသစ္စာသိသွားတဲ့ပုဂ္ဂိုလ်ကြတာတော့တကယ်ကြွေ ဘုံဘွားတွေနှစ်သက်သေးနှစ်သက်တဲ့တဏ္ဍာရကသေသွားတာပေါ့ကြပေါ့ပါခိုင်းဒါဖြင့်တရားဓမ္မတို့ဩနာသေးပဲကလာပါလိမ့်မလဲဒါဖြင့်ခန္ဓာ၅ပါးကသမှုရိယသစ္စာအကြောင်းသမှုရိယဩနာသေးကသစ္စာပြီးတာကအော်သူတို့မရှိရင်ဖြင့်အေး သစ္စာသိအောင်လှုပ်လိုက်ကြရမ်းပါဆိုတာကိုလေခင်ဗျားကသုံးသက်ကြည့်တော့ပေါ်လာပါတယ်ဒီပြိဿသမုပ္ပါကတရားကျွယ်တမျိုးနော်သမ္မသနာတုတ်ဟောနေတဲ့သုံးသက်တဲ့တုတ်ကိုဟောနေတယ်လို့မှတ်လိုက်စမ်းပါခိုင်းဒါဖြင့်တရားဓမ္မတို့ခန္ဓာ၅ပါးရှိလို့ဥနာသေးဖြစ်ရခန္ဓာ၅ပါးမရှိရင်ဥနာသေးဖြစ်သဘောကျဒါဖြင့်ဘယ်ခန္ဓာရရဥနာသေးပါမှာပဲ เวกันดายะยะอุนาสิบาครับเดกาธรรมะโรณบัวดีสาดีนี่ดีนี้เนี่ยยောက်หยาบัวไม่คว้ยหยาบาลุอิสรว่ากวยเจ๋นกวยเลยมั้ยโอมุนาไม่เต็มหมดดิโกไบดิสิเตียบาลุอิสรว่าปั่นดิทะบัวจักเค้าเรียกว่าปั่นเลยหลุเยเลยหลุปีดิกาละดีสาดีนี้ดีนี้เนี่ยเนิบวรเมียมีสาจาแห่เปดอตะไกเนนาปีดิกาละเนิบวรตัวละดุริยะบาลุอิโลโซรเอริสุก็ไม่ปี้ เต็มแม่ดูเพียมาแล้วเต็มครับครับแกจะบ่าวซูอ่ะซูอ่ะครับพอล่ะจ้ะครับได้ดาเพียงดกาธรรมะโอนาสิเบิกละบาลัยครับละขันธ์5บาก็บาทิสสาครับโอนาสิกครับครับรู้นักไม่ใช่ยังครับขันธ์ไม่ใช่แล้วโอนาสิไม่ใช่ดาเว้ยโหลไม่ใช่ครับ ตบะจ่ะไม่ใช่หรอกขึ้นแน่จริงอ่ะเออแม้กันจะป่าลุกเลยอยู่ชื่อเพียงถ้าโอนาสิลွတ်ตัวล่ะครับ
ပါဘူး။ပြင်းမဲ့ဥစ္စာကွဲသွား။သိစရာအချက်မဖြစ်တော့ပါဘူး။အခုတော့ပြင်းဒကာဓမ္မတွေကဩဘယ်တော့များသိကြည့်မပြောတတ်ပါဘူးဆိုပြီးကလာသင်မင်းကလည်းဝန်ထဲရှိပြီးဒီကလာနေပြန်တော့အများအားဆိုရင်ကြောက်ရနေရတော့သောတာပတိဓိဝါတွေကအေးကြတယ်မေးပါဘူးဒီသောတာပတိဓိဝါမအေးရတယ်ရင်ခန္ဓာကိုယ်ကလည်းသင်မကနီးနေနေပြီဆိုတော့ဤတာကိုလည်းဟိုမှုကပြတ်ဟိုတဲ့တွေတော့လောင်ပြလိုက်တော့မနေဘူးလားနေပါဘူးနာမှုတွေတော့လောင်ပြလိုက်တော့သူပူနီးသင်မှုတွေတော့လောင်ကြလိုက်တော့ခေါင်းထဲရောက်ပြောင်းအမှန်တော့မဆိုးဘူးအဲ့ဒါကြောင့်သံဃာဓမ္မတို့တဲ့ဒီကံတာဒီကားလို့ဆိုလို့ရှိရင်ဖြင့်ဘယ်ဘုံဘယ်ဘဝဘယ်ဌာနမှာမတောင်းပါနဲ့သင်မင်းပါတယ်လို့သဘောကျဘယ်ဘုံဘယ်ဘဝဘယ်ဌာနမှာအနာကင်းရှင်ပါကူဆိုပြီးကရှင်ပါကူခုရှာတွေ့ရဲ့ဟာအနာပေါက်သေးတယ်ရှင်ပါကူပါဖြင့်အနာမရှိဘဲနဲ့သေပါတို့ခင်ဗျားတို့အနာကင်းရှင်ပါကူဆုံးတန်းတော်မတန်းဘူးလို့သူကပြောသေးတယ်ဒကာဓမ္မတို့တန်းတော်မတန်းဘူးရှင်ပါကူကဘယ်ကြွသွားတာသေပြီဘယ်နဲ့ကြောင့်ရှင်ပါကူသေပါလိမ့်တော့ဆိုသေမင်းနဲ့အတူတူလာပြီလို့ဘယ်နဲ့ကြောင့်သေပါလိမ့်သေမင်းနဲ့အတူတူလာပြီလို့သေဘွဲဝင်ရချတယ်အနာမရှင်ပါကူတော့မကင်းတာဘယ်ရှာတွေ့မလဲရှင်ပါကူနားမြူသွားတာကံကောင်းလို့မသိအနာကင်းရနားမြူတာကခင်ဗျားတို့ကြောက်ပေါက်ကြလဲဆိုးတယ်အောင်လို့ပါမဆိုးဘူးလားအဲဒါတွေကြည့်တော့ခင်ဗျားတို့ကသူများပြောတာကြားနေအနာကင်းရှင်ပါကူလို့ဆိုတော့ပြောတာကြားနေခင်ဗျားတို့ကသဘောကျတယ်သင်တဲ့ဒီတေသောကရှင်ပါကူမှာနှွေးတဲ့တေသောမပါဘူးလားဒါနဲ့ရှင်ပါကူအောင်လို့ကလည်းသိဘူးရှင်ပါကူနာအောင်လို့ကလည်းရှင်ပါကူသိအောင်လို့ကလည်းဘယ်အနာကင်းရမှန်တေသောပါသဘောကျတယ်ဒါဖြင့်တရားဓမ္မတို့သူများပါစလမ်းမဆုံးလိုက်ပါနဲ့ဆိုတဲ့စကားတရားကျွေးပါတိုင်းမမာတိုင်းရှင်းကြရနော်ကောင်းပြီဒါဖြင့်တရားဓမ္မတို့အခုသိပြီတဲ့ဘုရားသေးပဲကလာပါလိမ့်မလဲနောက်ဆုံးတွေးလိုက်ဗျာတွေးလိုက်တဲ့အခါကျဘုရားသေးအကြောင်းသိသွားပြီကတ်သွားကြအောင်လို့ဒီကံငါးပါးပဲကလာပါလိမ့်မလဲလို့မေးတော့တဏှာကလာတာကံငါးပါးပဲလာပါလိမ့်မလားဘာသာဖြင့်တဏှာကဘာသစ္စာခန္ဓာကတဏှာနဲ့ခန္ဓာချုပ်ရင်ကျင့်နိုင်တဲ့ဉာဏ်လေးကအေးဒီလိုသိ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 ပြီးဒီလိုသုံးသပ်ရမှာกว่าတယ်ဒီတိုင်းသုံးသပ်သွားတဲ့ခါကျတော့မနေရကြနော်အဲ့ဒါကသုံးတရံသုံးတရံမှာကျင့်ပုံကိုနောက်ပိုင်းဟောပါလိမ့်မယ်။ဘုရားကဘယ်လိုပါလိမ့်။သုံးတပုံပฏิယောမပြောင်းပြန်သုံးတရံမယ်လို့ဘုရားဟောတယ်။ဘုရားကနေရကြ။ရပါပါ။ကောင်းပြီ။ဒါဖြင့်ဒကာဓမ္မတို့သုံးတတ်ပါလားလို့မေးလိုက်တယ်။ခန္ဓာငါးပါးပဲကလာပါလိမ့်။တဏှာကတဏှာမရှိရင်အဲခန္ဓာမရှိရင်ခန္ဓာငါးပါးမရှိဘူးအဲ့ဒီမရှိအောင်ကျင့်တဲ့ကျင့်ဟာမဲ့ကတည်းကသဘောကျကောင်းပြီဒါဖြင့်မေးကြဆိုတော့ဒကာဓမ္မတို့ဩဒီတဏှာပဲကလာပါလိမ့်မလဲဆိုတော့မေးဖို့မလိုဘူးဩဒီတဏှာပဲကမှမလာဘူးဒကာဓမ္မတို့ဒီတဏှာဒီကားလို့ဆိုရင်ခမည်းတော်ခန္ဓာတော်၎င်းခမည်းတော်ခန္ဓာငါးပါးတော်၎င်းသောမုတ်သာသမိခန္ဓာ၅ပါးသော၎င်းပစ္စည်းကြောင့်သော၎င်းလာတာပဲဒီခန္ဓာ၅ပါးပဲကလာပါလိမ့်မယ်နော်အေးခင်ဗျာမင်းရာကြောင့်လာတာခင်ဗျာမင်းစရာကြောင့်ဒကာကျွေးဒီတနာပဲကလာပါလိမ့်အေးခင်ဗျာမင်းရာဆိုတော့စကုသောတာခန္ဓာစုကကာယမနဓာတ်ရခင်ကြနော်ကိုယ်မျိုးလုံးကိုယ်နာကိုယ်နှာခေါင်းကိုယ်လျာကိုယ်စိတ်တွေကိုအဲအတွင်းအာရဏ6ပါးကလာတာ။ပြန်အာရဏကလည်းလာတာပဲ။သဘောကျ။တူတူပြောကြပါရဲ့ဆိုတော့မိမိခန္ဓာကလည်းလာပါဗျာ။သတိခန္ဓာကလည်းလာပါဗျာ။ဩပစ္စည်းတွေကလည်းလာပါဗျာ။ဩဒီတနာဘယ်ကများလာပါလိမ့်မလို့ခု
ကျတော့မိမိခန္ဓာကလည်းလာပါမင်းနဲ့ပစ္စည်းခန္ဓာကလည်းလာတယ်ဆိုတာသူမျိုးညာကမိပင်ကရိခန္ဓာကောင်းလာပြန်ဒါကြောင့်မှာတို့ဒီခင်ရမင်းအားကိုချွတ်တို့ဒီခင်ရမင်းအားကြောက်တဏှာလာတယ်ခင်ရမင်းအားချုပ်သွားရင်ဒါကြောင့်ဝိပဿနာရှိမှာတဏှာချုပ်တယ်ဝိပဿနာရှိမှာဝိပဿနာမရှိရင် ဥပဒနာဒီဘယ်ရှိရမှာတော့မေးတော့ခင်ရမင်းရပြည့်စုံရတယ်။ဩော်တကယ်ကျပေါ်လာတယ်။ဥပဒနာဆိုတာဘယ်ရှိရမှာပါလဲ။ခင်ရမင်းရရှိရတော့မယ်ဆိုတော့တကယ်ကျတော့နားရဲတော့ကန့်လန့်နေသွားပြီ။ခင်ရမင်းရဆိုတာတပည့်တော်တို့ကအရေးကြီးနေတာ။ဟုတ်ပါဘူး။ခင်ရမင်းရဆိုတာအရေးကြီးနေတာ။ဘုရားကခင်ရမင်းရကိုဖြစ်ပြရှိရမယ်ကွာလို့ဟောတယ်။ ခင်ရမင်းရဖြစ်ဖြစ်ရှုခင်ဗျားတို့ကလည်းအရေးကြီးကြီးကြီးမလားဘူးလားတဏှာလားတယ်မလားဘူးလားတဏှာလာတော့နောက်ခန္ဓာမလားဘူးနောက်ခန္ဓာလာတော့နောက်ဦးနာသေးနဲ့မတွေ့ရဘူးအဲ့ဒါခင်ရမင်းရကိုကြည့်မိခင်ရမင်းရကိုခင်မိလို့ခင်ဗျာမင်းရကိုခင်မိလို့ခင်ဗျာမင်းရကတခြားအကြောင်းတရားခင်တာကကျိုးတရား အဲ့ဒီအကျိုးတရားလာပြီဆုံးမပြန်ဒီတဏှာကြောင့်ဒီဘက်ဘာဖြစ်မလဲခန္ဓာငါးပါးလည်းဥနာသေးရဩော်ဒါဖြင့်ခင်ဗျားတို့ဒီဝိနည်းကြောင့်ခဏခဏဒီဥနာသေးကြီးနဲ့ဒကာဓမ္မတွေဟိုတေးဖျားလို့ပဲဒကာဓမ္မတို့တေးဖျားကြတဲ့အခါအမနာရှိလာတဲ့သားအမနာရှိလာတဲ့ချွေးမှာသူတို့မင်လာခန္ဓာဆိုလို့ရှိရင်ဖြင့်ဒကာကျွေး ဒီကြီးပါရောဒီတေကြီးပွားတဲ့နေရာမှာရောဆိုလို့ရှိရင်အဖို့တန်ဟောင်းကိုလက်ဖွဲ့မင်္ဂလာခန္ဓာပါလက်ဖွဲ့မှန်နေတယ်သူကဒကာကျေလို့ဆိုရင်လက်ခံရမှာဟုတ်ပါဘူးလက်ခံရပါမလားခံရပါသစ္စာမသိညာတော့လေသူတို့မှာတော့ဒကာဓမ္မတို့အမနာချက်ခင်တဲ့ချွေးမတယောက်မြောက်ကမှာမိပါတယ်ဝတ္တရားခြေပြင်းမဲ့ချွေးမတယောက်ရမယ်ဆိုလို့ရှိရင်ဖြင့်ဒကာသစ်ပါလက်ဖွဲ့ ဟောင်းကိုလင်းကားရတန်းတစ်ထောင်တန်းနှစ်ထောင်တန်းဒီလိုလေးဖွဲ့လိမ့်ရှိတယ်။သဘောကျ။မှန်ပါဗျာ။ဘယ်လိုကြောင့်ဒီလေးဖွဲ့ဖွဲ့ရပါလိမ့်မလို့ဆိုတော့သူကအတက်။မှန်ပါဗျာ။မတက်ဘူးလားတက်။ဟောင်းလည်းဖွဲ့တယ်ဒီပုဂ္ဂိုလ်တွေလည်းခေါင်းလည်းဖွဲ့ဘယ်သူမှဒီလေးဖွဲ့ကသူတော့ဝတ်စားသွားမှာပဲဆိုတော့သိချင်တယ်။သိတယ်လက်ဝတ်လက်စားတော့ပေါင်းတန်း၃၀၀လုံးပဲ။ခေါင်းလည်း
ဲ့ခင်ရမင်ရမဖြစ်ရဖြစ်ရတယ်မှန်ပါဘူးသဘောကျလားခင်ရမင်ရကိုခင်ရမင်ရမဖြစ်ရဖြစ်ရဒါဖြင့်ဒီကန္နာကိုကြီးကိုအနိစ္စသဘောဒီကန္နာ၅ပါးကြီးအာရဏ၁၂ပါးကြီးဒီကဲတူတူချုံးတော့ခန္ဓာ၅ပါးပဲဆိုကြပါစို့နော်လက်ရှိကန္နာ၅ပါးကြီးကိုဒကာရမတို့ဝေဒနာကြိုက်တဲ့ဘုရားဝေဒနာဖြစ်ဖြစ်ရှုဝေဒနာဖြစ်ဖြစ်ရှုဆိုတော့ဒကာရမတွေသိတဲ့တိုင်းတဲ့ဒီကြားထဲမှာမက်ခင်လာတော့မှာပဲမလာပဲဘူးလားဝေဒနာလေးကလုံးဖြစ်ဖြစ်ရှုလိုက်တော့ပါလာမယ်မက်ခင်လာတော့ခொနည်းဒီနာရှိတဲ့တဏှာသေးဘူးလားတဏှာသေးတော့တဏှာနောက်ကခန္ဓာရောဒီခန္ဓာမရှိဘဲနဲ့ခொနည်းကတေဇောဓာတ်တွေရောဥနာသေးတွေလာအောင်လားဂိုင်းဒါဖြင့်ဒကာရမတို့ခင်ရမင်ရကိုတဲ့အနိစ္စဒုက္ခအနတ္တရောဂဘယလို့ရှုရလိမ့်မယ်သဘောကျအဲ့တော့ဒကာရမတို့ဝိပဿနာရှုမရှုဘဲနဲ့ဖြင့်ဒီတဏှာမသေးဒီတဏှာမသေးရင်ဒီခန္ဓာလာလိမ့်ဒီခန္ဓာလာရင်အိုနာသေးတွေနဲ့ကျွတ်တို့ဒီခေါင်းနဲ့ဖွဲ့ခံရလိမ့်မယ်မခံရပါဘူးလားအမှန်တကယ်ကြောက်ကြမကောင်းဘူးလားဒါရင်ဒါဖြင့်ခင်ရမင်ရကိုပါလို့ရမယ်ဖြစ်ပြည့်ရှုရလိမ့်မယ်ဆိုတာသိကြပါလားဒါရင်ဒါဖြင့်ဖြစ်ပြည့်ရှုရလိမ့်မယ်ဆိုတော့ကျွတ်တို့ညံစွမ်းနဲ့ရပါမလားလို့မေးကြည့်ပါဒကာဓမ္မတွင်ကျွတ်ညံသွားနေဖြင့်ခင်ရမင်ရဖြစ်ပြရှိရမယ်ဆိုတော့ပေါ်နိုင်ဖို့မြင်သေးရဲ့ခင်ရမင်ရကိုကျွတ်ကဖြစ်ပြရှိရမှာဝေးလို့ဩဘယ်သူနဲ့ခင်ရမင်ဖြစ်ပါမလဲလိုက်ချာဘယ်သူနဲ့ခင်ရမင်ဖြစ်ပါမလဲလိုက်ချာမချာပါဘူးလားအဲဒါနဲ့ခင်ရမင်ရဖြစ်တော့ခင်တဲ့တဏမလာဘူးလားခင်တဲ့တဏလာရင်ခန္ဓာကမလာဘူးလားခန္ဓာကလာလို့ရှိရင်ဒကာဓမ္မတို့ဥနာသေးတွေကနေပါနေပါလားနေပါအမတန်ကြောက်ကြမကောင်းဘူးလားဟုတ်ပါဘူးဒါကြောင့်ဒကာဓမ္မတို့ဖျားပွန့်လာတာဒီဘယ်လိုလာပြောလာတယ်ဆိုတာဒကာကျွဲစဉ်းစားပါနော်ဟောဒီခင်ရမင်ရဟာကွာတဲ့ငါသေးသေးချာချာရှင်းပြပါမယ်တဲ့ဖျားကအနားရပ်ပြီးတော့အစင်းလည်းကောင်းပါလေကွာအနားလည်းကောင်းပါလေအရသာလည်းကောင်းပါလေတို့တော့အစိတ်ပါလေဟိအစင်းသာရတာကတော့ကောင်းပါဘူး။အနန္တဘာအစင်းသာရတာတော့ကောင်းပါတော့ကွာ။တို့တော့လေမင်းတို့သေစေတတ်တဲ့အစိတ်ပါလေ။ခင်ရမင်ရထဲမှာဘာပါတဲ့။ခင်ရမင်ရအစင်းသာအရသာနဲ့ပြည့်စုံတဲ့အရက်နဲ့တူတူကွာ။တို့တော့ဒီရက်ဒီကားလို့ဆိုလို့ရှိရင်ဖြင့်အစိတ်ပါတဲ့အရက်ဖြစ်နေတော့ကြောင့်မူးယုံနေမဟုတ်ဘူးသေဦးမှာ။သဘောကျ။မူးယုံနေမဟုတ်ပါတဲ့။အဲဖះဒီနာရပြောတယ်ဟေးတန်တရားခီးတယ်ဟေးတန်တရားခီးတယ်မင်းဟောခင်ရမင်ရတွေကိုသွားမခင်နဲ့တော့အဲ့ဒါအစိမ့်နဲ့ရောထားတဲ့အရက်တွေသွားမကောင်းနဲ့သွားတော့လို့ရှင်မသေးတော်မလားဓမ္မသေးတော်လို့သေးရလိမ့်မသွားဘုရားဘုရားဟောအဲ့ဒါဝိပဿနာရှိခိုင်းတယ်မသေးတော်လည်းမလားဓမ္မသေးတော်လည်းသေးရလိမ့်မယ်ဆိုတော့ဘာခိုင်းတာပါလဲအဲဥပဒနာရှုခိုင်းတာဒီပုရုဇဉ်ကလည်းအငတ်တွေဖြစ်ပြီးဒီကလာနေတော့တရားကျွေးနောက်ဘဝတုန်းကလည်းဒီလိုသစ္စာတွေမသိခဲ့တော့သာမယားတွေခင်လို့ဝပြီးသိခဲ့တာလားငတ်သိခဲ့တာလားဟာကြောက်ဆရာကြီးပါလားဒါပြန်ရောက်တဲ့နေရာကျတော့တွေ့ရကြုံရကိုခင်လိုက်မလားမင်လိုက်မလားလို့မေးရင်မနဲ့ဖြေကြတော့ဘာလို့အငတ်လက်ဆက်ကမသတ်ခဲ့လဲရောက်တဲ့နေရာခင်ဗျာတို့လည်းငဝသေးသလားလို့မေးပြန်တော့ဘောခင်ရတန်လားမင်းရတန်လားနဲ့ငါသေးတော့ဘုရားသခင်ကိုရမဲကြီးကဟေးသံဃာကြီးသေးငါသမားမင်းဟောဒီအရက်တွေတွေ့ပြန်ပြီခင်ရမင်းရတွေပေါ့ဗျာကွာမကောင်းနဲ့တောက်လို့ရှိရင်မင်းဒီဒီခါတောက်လို့ရှိရင်ခန္ဓာဖြစ်မယ်ဖြစ်ပြီခန္ဓာဖြစ်ရင်ခန္ဓာ၅ပါးရခန္ဓာ၅ပါးရရင်ဥနာသေးအဲ့ဒါကြောင့်မင်းမကောင်းနဲ့လို့ဘုရားသခင်ကိုရမဲကြီးကဝိပဿနာရှုကြတယ်သေချာဟောပါဘယ်လိုများဟောလိုက်ပါလဲဝိပဿနာရှုကြလို့သေချာဟောတယ်နော်မတော့နေกว่าဆိုတော့ဝိပဿနာရှုကြမသာယာနဲ့กว่าအပြစ်ရှုကြလို့ပြောတယ်မသာယာနဲ့กว่าအပြစ်ရှုကြလို့ပြောတာသေချာဗလားဂိုင်းဒါဖြင့်တကယ်ကျေအပြစ်ရှုလိုက်လို့ရှိရင်တော့ဒီနေရာမှာတဏှာနေရာမှာမဲ့မလာဘူးဗလားတဏှာနေရာမှာမဲ့မဲ့လာမယ်ဆိုတော့သေချာဗလားတိုင်းဒါဖြင့်ဒကာရမတို့
ဝိပဿနာရှုနည်းပဲသင်ကြကြတော့ဝိပဿနာရှုလိုက်လို့ရှိရင်တဏှာသေးခန္ဓာရောခန္ဓာသေးအိုနာသေးလောင်းလားခန္ဓာဒါဖြင့်ခန္ဓာ၅ပါးဝိပဿနာရှုမှသာလင်းတဲ့အစိတ်ကိုမတော့ပြည့်တဲ့အခြေအနေရောက်ပါလေဒါဖြင့်ဒကာဓမ္မတို့ဝိပဿနာရှုမဲ့ကြံတော့ဒကာဓမ္မတွေသင်ပေးရဘယ်လိုသင်ရပါသလဲလို့မေးတော့ရှင်ဟေးဝိပဿနာဆိုတာမတော့ပြည့်အောင်လုပ်တာနော်အရင်နဲ့ရောတာဒီမတော့ပြည့်အောင်လုပ်တာဒါဖြင့်ဒကာဓမ္မတို့ခင်ဗျားတို့သံဃာမလဲစိတ်ကလေးတွေလည်းရှိပါတယ်ဝေဒနာလေးတွေရောရှိပါတယ်အဲစိတ်တွေလည်းရှိတယ်ဝေဒနာလေးတွေလည်းကုန်ရှိပြီးဒကာလာနေတာကိုဒကာဓမ္မတွေကရှေးဥစွာဘာလို့ ਆ မတော့လို့မေးတော့ဒီဒကာဓမ္မတွေကတော့ယင်ပြီးသားဖြစ်နေတဲ့တွေ့ပေါ်ရာကိုအဲဒုက္ခသစ္စာလေးတွေပါလားလို့ရှုပါရရတဲ့နေရာပါသစ္စာရှုနာနာတဲ့နေရာပါသစ္စာကောင်းကောင်းတဲ့နေရာအကုန်ဝိပရိနာမလက္ခဏာဒုက္ခသစ္စာနဲ့ကြီးသွားအဲ့တော့ဝေဒနာလာလဲဒုက္ခသစ္စာစိတ်လာလဲဒုက္ခသစ္စာလာခြင်းဟာလာဖို့ဗျာလာခြင်းဟာလာသစ္စာဓမ္မတွေအကုန်ဝင်သွားတာပဲအဲသစ္စာဆိုတဲ့ဓမ္မနုပသနာတွေအကုန်ဝင်သွားတဲ့အတွက်ဝေဒနာလာလဲဖြစ်ဖြစ်ရှုသိလားလဲရုပ်ကလေးတွေလားဗျာအဲ့တော့ဟိုးတဲ့ဖြစ်ဖြစ်ရှုဆိုတာတခြားမဟုတ်ပါဘူးဒကာဓမ္မတို့ဘုန်းကြီးရှင်းပြီးပြောကြင်တာကကိုယ်ကလည်းဒကာဓမ္မတို့ဖောက်ပြန်တာပဲဆန့်တာလဲကိုယ်ကဘယ်နဲ့ကြောင့်ဖောက်ပြန်ရကြုံခရားဆိုကိုယ်နေရမှတန်းနေဆန့်ညင်တာဒီကားဖြင့်ကိုယ်တဲ့ခါမှာအဲဒကာဓမ္မတို့မကွေးကျင်တဲ့သဘောရှိတယ်ပေါ့မကွေးကျင်တဲ့ဝေဒနာမပေါ်ဘူးလားအဲမကွေးကျင်တဲ့ဝေဒနာပေါ်တာဒီဒုက္ခသစ္စာသဘောကျကွေးလိုက်ပြန်တော့လေတဲ့ကွေးတဲ့ဝေဒနာမပေါ်ဘူးလားအဲဒါပြန်မကွေးကျင်တာလေဆန့်တာလေဆန့်ဝေဒနာပေါ်တယ်ကွေးတာလေအဲကွေးဝေဒနာလေဒုက္ခသစ္စာဆန့်ဝေဒနာလေဒါပြန်ဒကာဓမ္မတို့သန္တာအဘယ်ကြီးရဘူးပြောင်းပြောင်းဘယ်သစ္စာတွေပါလိမ့်ဘယ်စိတ်ပေါ်ပေါ်ဘယ်ဝေဒနာပေါ်ပေါ်ဒုက္ခသစ္စာကြီးပဲဆိုတာသိကြပါဒါဖြင့်ဒကာဓမ္မတို့ဒီခန္ဓာကြီးကအမြဲတမ်းရောဂါတော်တစ်လုံးနဲ့ရှိပါမှန်ပါဗျာ။ဩယောဂါကြီးပါလား။ကိုယ်ပြန်လဲ။အဲကိုယ်နေရာကနေဆန့်ကျင်မြန်တော့ယောဂါတော်ဆိုတာဟုတ်သားတယ်။ဆန့်နေရာနေကိုယ်ကျင်မြန်တော့ဟော။အဲခိုင်းနေရာနေရွှေ့ကျင်မြန်တော့ဟော။ယောဂတော်ဆိုတာဟုတ်တာပဲယောဂကြီးဖြစ်ဖြစ်နေတာပဲသဘောကျဒါပြင်းဒကာဓမ္မတို့ဒီယောဂဟူတဲ့ဘာသစ္စာလုံးအဲယောဂတော်နဲ့ရည်လက်နေပါတဲ့ဒါပြင်းဒကာဓမ္မတို့ခန္ဓာကိုယ်ပြောင်းတိုင်းလွှဲတိုင်းရှူတိုင်းရှိုက်တိုင်းစိတ်တွေပေါ်တိုင်းပေါ်တိုင်းဝိညာဉ်တွေပေါ်တိုင်းပေါ်တိုင်းဘာဖြစ်ကြတာတော့မေးရင်မနဲ့ဖြေပါမယ်ဒုက္ခသစ္စာတွေပဲဒုက္ခသစ္စာဆိုတာဒုက္ခသစ္စာဆိုတာယောဂလေးပဲဒုက္ခသစ္စာဆိုတာဘာပါလိမ့်ယောဂလေးပဲဆိုတာသိကြပါအဲ့တော့ကိုယ်ရလဲပါကိုယ်ယောဂနာပြန်တော့သံပြန်တော့အဲဆိုင်ပြန်တော့ခါပြန်တော့အဲသားပြန်တဲ့ခါရဲ့ယောဂနဲ့ခါတာသဘောကျခါရဲ့ယောဂလဲဒီနေရာရင်ယောဂဖြစ်ပြီးယောဂတွေဖြစ်ပြက်အလုံးစုံဖြစ်ပြမှာသဗ္ဗေသင်္ခါရဒုက္ခလို့မလားဘူးလားအဲဒီသဗ္ဗေသင်္ခါရဒုက္ခကြောင့်ဘုရားကဟေးဒါဒီဟာမင်းတို့ခန္ဓာကိုယ်ကြီးကိုရောဂါလို့ရှုလိုက်သွားမှဆိုတော့တောက်ပြစ်ခင်ပြစ်သေးရဲ့မဟုတ်ပါဘူးအရင်နဲ့ရောထားတယ်လို့ယောဂဖြစ်လိမ့်မယ်ဆိုတော့တောက်ပြစ်သေးရဲ့မဟုတ်ပါဘူးအဲမတော့ပြစ်လို့ရှိရင်ဖြင့်ဘုန်းကြီးတို့တရားဓမ္မတွေဒီကားလို့ရှင်ဖြင့်မတော့ပြစ်တော့တဏှာလာသေးရဲ့မဟုတ်ပါဘူးတဏှာမလာလို့ရှိရင်နောက်ခန္ဓာကနောက်ကလာမလာပဲနဲ့ဥနာသေးပါပါဘောဒါပြန်အသေးရုပ်ပါလားမှန်ပါဗျာဘယ်လိုဆိုကြဒကာဓမ္မတို့ယောဂလို့ရှိရင်ဘာဖြစ်ပါလိမ့်နော်ဒါကြောင့်ဒီခန္ဓာ၅ပါးကြီးကိုဒကာကျွယ်တို့ဖြစ်ပြက်ကဖြစ်တာကြီးပြက်တာကြီးကဒုက္ခသစ္စာကြီးမှတ်ပါမှန်ပါဖြစ်ဒုက္ခပြက်ဒုက္ခကြီးပဲမဟုတ်လားမှန်ပါဖြစ်တာလည်းဘာသစ္စာမှန်ပါအဲပြက်တာလည်းဒုက္ခမေဝဥပ္ပဇ္ဇမာနာဥပ္ပဇ္ဇိဒုက္ခနိယုဇ္ဇမာနာနိယုဇ္ဇိခမည်းတော်သာသနာ့ထဲမှာဒုက္ခဖြစ်တယ်ရဲ့ဒုက္ခရှုပ်တယ်ရဲ့ဓမ္မတော်ကဘာမှမရှိဘူးဆိုတော့သိကြပါလားဒါပြန်ခန္ဓာကိုယ်ထဲမှာတခါတည်းထိုင်ကြည့်ပြီးစောင့်ကြည့်နေဘယ်နေရာကဒုက္ခပေါ်လာတယ်ဘယ်နေရာကတရားဥပေါ်လာတယ်ကြည့်နေ
ဟိုနေရာရသလိုဒီနေရာနာသလိုဟိုနေရာကအိုက်သလိုဒီနေရာကတောင့်သလိုဟိုနေရာကကျင်းသလိုလာလို့ရှင်ဒါယောဂာတွေပဲယောဂာတွေပဲယောဂာဒုက္ခသစ္စာတွေပဲယောဂာတွေပဲယောဂာတွေပဲလို့မဲ့ခင်၅ပါးနဲ့ရှုပေးပါရှုလိုက်တဲ့အခါကျတော့ယောဂာကဒုက္ခသစ္စာရှုတာကမဲ့ခင်သစ္စာသိတာကအဲဟိုကခန္ဓာနဲ့ကွာဇာတိစရာမရဏမလာတာကအဲဒီလိုသစ္စာဆက်ရမရှုသွားပြန်တော့လေဒဂရမတို့သံဃာစကံပတ်တယ်ဆိုတာမပေါ်လာသေးဘူးလားသံဃာစကံကသံဃာစကံကဆိုတာဒဂါအစ်ဘာပါလိမ့်မလို့ဆိုယောဂလို့ရှုနေမှသတ်သိမှန်ပါဗျာသံဃာစကံကဆိုတာဘာပါလိမ့်မှန်ပါဗျာဒါဖြင့်ခန္ဓာကိုယ်ထဲမှာလဲတဲ့ဘယ်ချိန်ဆိုရောဂတော့ဆိုတဲ့တိုင်းဘာလို့ပေါ်လာလဲယောဂထတာကြီးမှန်ပါဗျာစာကျင်တာလေးပေါ်လာရင်ရောမှန်ပါဗျာအင်းဒါလည်းယောဂတော့လို့ရှုလိုက်အိတ်ရှင်တဲ့စိတ်လေးပေါ်လာရင်အိတ်ရှင်တဲ့ယောဂထလာတာပဲ။သွားကျင်တဲ့ဝေဒနာသွားကျင်တဲ့သဘောလေးပေါ်လာရင်ရောထိုင်ကျင်တဲ့သဘောလေးပေါ်လာရင်ဝေးကျင်တဲ့သဘောလေးပေါ်လာရင်အဲ့ဒီပေါ်တဲ့သဘောလေးစိတ်တွေရှောက်ရှုသဘောလေးရှောက်ပြီးရုပ်တွေရှုနေတဲ့စိတ်ကလေးတွေပေါ်လာတဲ့သဘောစိတ်ကလေးတွေကြီးရှောက်ရှုအဲ့ဒီကဲတော့ရှောက်ရှုတဲ့အခါကျတော့ယောဂကဘာသစ္စာเออโยคะชีมันได้ล่ะครับแม่กะเทศะยะได้คาจะแม่ติกิเลสาตัมมะตะครับครับครับเพราะฉะนั้นก็อแยกเนี่ยอไสเนยยอทาได้อแยกต้องมีได้อ่ะครับไม่ต้องมีหรอกตนาก็ไม่ชุบล่ะครับตนาชุบหรอกขันธ์ก็ครับขันธ์ชุบหรอกญาติกะระมรณะก็ครับเอ้อไม่ต้องได้ปุคคูมาတော့ဖြင့်ทิศาติหรอกไม่ต้องได้ปุคคูมาဖြင့်ดกาธรรมรู้ตันเตยสกังตับไปได้ครับดกาจุบาๆเลยဟုတ်တဲ့ပုဂ္ဂိုလ်ကြတော့သံဃာစကံသဗ္ဗမလားသဘောပါကြဒါဖြင့်ဒကာဓမ္မတို့ဝိပဿနာရှုနေကဖြင့်ရှုစွာခင်ဗျားတို့အိမ်ရောက်လို့ရှင်ထိုင်လိုက်တာပေါ့ထိုင်လိုက်ရထိုင်လိုက်ပြီးဒီကရအာနာပါနလှုပ်ခြင်းတဲ့ပုဂ္ဂိုလ်ကလှုပ်တာပေါ့လေဟောမလှုပ်ခြင်းမူဗျာပြီးတော့အာနာပါနကိုရှုစွာမူကိုမတည်ခြင်းမူမူကိုမတည်ခြင်းတော့အာနာပါနမမဖဲနဲ့တခါတခါကကိုစောင့်ကြည့်နေတပွားကြဘာလို့ရမလဲခန္ဓာကိုစောင့်ကြည့်နေပါတပွားကြခန္ဓာကိုစောင့်ကြည့်နေပါဆိုတာလေမိလင်ကပညာရလားကြားများဒီသားကောင်ဖမ်းမယ်ဆိုတော့ပြေးလိုက်သလားစောင့်ဖမ်းသလားအေးရတ္တပိဒီဘီကောနာမလို့မိလင်ကပညာရလာပါတယ်ခဲ့တာဖြင့်အာနာပါနမလို့ရှင်ပါဦးဗျာဒီတော့အာနာပါနလုတ်ခဲ့ရတယ်ကြားပါပြီမလုပ်ပါဘူးဆိုလို့ရှိရင်ဖြင့်ဒီနေ့ဤတစ်မျိုးပဲဒကာဓမ္မတွေပြလိုက်တယ်စောင့်နေဒကာမမှန်လေးရှူပြီးဒီကလာရှူတာလည်းမခင်မဆိုင်နဲ့ရှိုက်တယ်လည်းခင်မဆိုင်ပဲနဲ့စောင့်နေစောင့်နေတဲ့အခါကျတော့ခန္ဓာကိုယ်ကကိုယ်နေရာကနာသလိုမလားဘူးဟဲ့နာတဲ့နေရာကြီးယောဂတော့ရှူလိုက်ဘယ်နေရာလေးကအောင့်သလိုလိုလာရင်ရောယောဂတော့လို့ရှိလိုက်သဘောကြဘုန်းကြီးအစတလိုလိုလာရင်ရောယောဂတော်လို့ရှင်းလိုက်ပါတဲ့စိတ်ကူးလေးတစ်မျိုးပေါ်လာရင်လဲယောဂတော်လို့ရှင်းပြင်တော့အဲ့ဒီကဲဆိုနေရာတိုင်းစောင့်ကြည့်တဲ့အခါကျတော့တခါတည်းတခါဓမ္မတွေဒီယောဂတွေအပြည့်မလာဘူးကြာတော့တကူလုံးကိုအသွားချရတာမရှိအောင်ပဲဖြတ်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 နဲ့နာရလည်းမဟုတ်ဘူးကျင်နာလည်းမဟုတ်ဘူးဒီဘက်ပမာကိုခန္ဓာကြီးဖြတ်ဖြတ်ပြန်လည်းမလာပေဘူးလားနားလို့ရှိရင်ဟောတော့ယောဂတော်ဆိုရတဲ့ယောဂတွေတစ်ခုလုံးဖြစ်နေပါဘောလားလို့မသိနိုင်ဘူးလားအဲ့ဒါယောဂတော်ယောဂတော်နဲ့သာရှုနေယောဂယောဂယောဂတွေပါလားယောဂတွေပါလားယောဂဒုက္ခသစ္စာတွေပါလားယောဂဒုက္ခသစ္စာတွေပါလားလို့ရှုပေးပါဘယ်လိုရှုပေးရမလဲဒါကစောင့်ရှုတဲ့နည်းနော်ဒါကစောင့်ရှုတဲ့နည်းတဲ့ဒါပါဒဂရမရတာပဲနီးပါလေစောင့်ရှုရင်ကြားများလို့သားကောင်စောင့်ဖမ်းတဲ့နီးကြားများလို့သားကောင်ကိုစောင့်ဖမ်းတဲ့နီးဆိုတာသိကြပါလားအဲ့ဒီကဲစောင့်ပြီးဒီကရဖမ်းတော့ဘုရားနာဒီနီးယားကိုက်ဒီနီးယားကဲဟိုစိတ်ကလေးပေါ်လာဟိုငိုက်ရှင်တဲ့စိတ်ကလေးခုမှအစ်စ်ပေါ်လာအစ်စ်ပေါ်လာဟူဒီစောင့်ဖမ်းအစ်စ်ပေါ်လာဟူဒီအဲစောင့်နေတာကပတိဝရိယသမารီဖန်းတာကသမာဓိဋ္ဌိသမာသင်္ကပ္ပပညာကဖန်းတယ်။ဒါဖြင့်သမာဓိနဲ့စောင့်ပြီးပညာနဲ့ဖန်းပြီ။သဘောကျလား။ဘာနဲ့စောင့်ဘာနဲ့ဖန်းပါလဲ။ယ
လောက်ကြည့်ဒီနေ့ညလောက်ကြည့်ဒီနေ့ဖြစ်စီမယ်မှန်ပါဗျာသမာဓိကစောင့်သမာဓိပညာကမှန်ပါဗျာဒါဖြင့်စောင့်ဟန်ပါမှန်ပါဗျာသဘောကျဘယ်လိုလုပ်ကြမလဲစောင့်ပါဗျာသောဘာနဲ့ခန္ဓာကိုယ်ကြီးကိုရှင်နေတဲ့ရှင်ဆိုင်နေတဲ့ဆိုင်ပြီးခန္ဓာကိုယ်ထဲမှာအထူးပေါ်လာတာဟူသေးကိုလက်မလို့ရှင်နေပါဘုရားဝေဒနာပေါ်လဲလက်မလို့ရှင်နေတော့ပါဘုရားအဲဖောက်ပြန်တာတွေပေါ်လာတိုင်းပေါ်လာတိုင်းလက်မလို့ရှင်တော့တခါသိရတာဘာလို့ဖြစ်နေပါလဲအဲသောဘာနဲ့နေဆိုတော့ဩဒါဖြင့်သောဘာတော့ဒီတဲ့မဂ္ဂင်၅ပါးနဲ့သောက်နေတာဟုတ်အဲတော့သောက်နေတော့ဖမ်းလို့အဖန်ခံရတဲ့ကယောဂဖန်တဲ့ဉာဏ်ကပညာသဘောကျဒါဖြင့်ယောဂကိုပညာနဲ့ကုနေတာယောဂကိုပညာနဲ့ကုယောဂပညာနဲ့ကုနေတော့နောက်ယောဂတိုးတယ်လို့လာသေးတယ်အဲနောက်တဏှာမလာတာယောဂမတိုးတာတဏှာမလာရင်ခန္ဓာဝလာသေးတယ်ခန္ဓာမလာလို့ရှိရင်ယောဂကလေးကိုမပြောက်သေးဘူးလားခန္ဓာကြီးမှာဇာတိကရမရဏဇေယဗျာတိမရဏလာမှာကိုဗျာအခုလာရရှိသေးရဲ့ဩတာဖြင့်တို့ဒီစောင့်ဖန်းနေတာဘာလုပ်ကြလုပ်ပါလိမ့်မလို့ဆိုစောင့်တာကသမာဓိဖန်းတာကပညာစောင့်တာကသမာဓိဖန်းတာကပညာဒါဖြင့်အဲ့တော့တို့တို့ကအဲယုဂနန္ဒနီသမာဓိနဲ့ပညာတွဲလွတ်တာပါလားယောဂရှိတဲ့ရှင်ကိုသဘောကျလားယောဂရှိတဲ့ရှင်ကိုတွဲလွတ်တာတော့သဘောပါဒါဖြင့်တရားဓမ္မတွေယနေ့ဘာလို့ကြာမှာပါလဲစောင့်တာကဘာပါလဲဖန်းတာကအဲသမာဓိကလည်းစောင့်ရုံပဲတတ်နိုင်တယ်မဖန်းတော့မဖန်းနိုင်ပညာကမှအိဋ္ဌဒုက္ခအနတ္တကိုမြေအောင်ဖန်းနိုင်။ယောဂမြေအောင်ဖန်းနိုင်တာရဲ့တော်လေးစေတဲ့ကယောဂမြေအောင်ဖန်းနိုင်တာကလည်းပညာသမာဓိနဲ့သမာသင်္ကပ္ပကတော့မြေအောင်ဖန်းနိုင်။ဒါဖြင့်စောင့်ဖန်းတဲ့လောက်ပါတကယ်ကြွေလုံးကြည်စမ်းသိသိချာချာမိမ့်မယ်လို့ခွဲဆိုတာသဘောကျ။ဒါဖြင့်ခန္ဓာကိုယ်ထဲမှာစောင့်ပြီးဒီကလာနေတော့လာရင်တော့မလွတ်တမ်းဖန်း။သဘောကျဒါကြောင့်ဝေဒနာလေးကခုနေရာရသလိုခုနေရာကနာသလိုလာလိမ့်မဗျာအဲ့ဒါတကားသိတော့ဘယ်နှလုံးမလဲစောင့်တာကဘာလဲဖန်းတာကပညာအဲစောင့်မှမစောင့်လို့ရှင်ပြန်ဖန်းဆိုတာမဖြစ်နိုင်ဘူးဒါပြန်ဥပဒနာလို့ဆိုတာဘာလို့ပါလိမ့်မလို့မေးတဲ့အခါစောင့်ဖန်းတဲ့အလုံးဝေဒနာလည်းဖြစ်တဲ့ဝေဒနာလာလာစိတ်လာလာလာခြင်းလာလာယောဂဟူသောဖြစ်နေတာစောင့်ဖန်းအာဒါယောဂလေးတွေပဲဆိုပြီးယောဂလို့တော့သိအောင်လုပ်နေတယ်သိအောင်လုပ်တော့ဒကာဓမ္မတို့သိအောင်လုပ်တယ်ဆိုတဲ့သဘောတည်းကားလို့ရှင်ဖြစ်ပြမိတာပဲသိအောင်လုပ်တာကြီးဖြစ်ပြမိတာပဲဆိုတဲ့သဘောကြဒါဖြင့်ဖြစ်ပြကအိဋ္ဌာမိတာကဖြစ်ပြကသိတာကကဲဒါဖြင့်ဒကာဓမ္မတို့ဖြစ်ပြသမ ्या သင်္ခါရဒုက္ခသစ္စာမှာအင်းဖြစ်ပြသမ ्या ဟာသင်္ခါရတရားတဲ့ဘာသစ္စာလဲဒုက္ခသစ္စာသဘောကျဖြစ်ပြသမ ्या ဖြစ်ပြသမ ्या သင်္ခါရဒုက္ခသစ္စာမှာဒါဖြင့်ခမားတို့ဒါယောဂဆိုတာဒုက္ခသစ္စာကိုဆိုပါလေဖြစ်ပြသမ ्या သင်္ခါရဒုက္ခသစ္စာမှာသဘောကျကဲဆိုစမ်းပါခဏတော်ပြီတော်ပြီဖြစ်ပြသမျှသင်္ခါရဒုက္ခသစ္စာဩဒါဒုက္ခမြင်နေတာပါလားဖြစ်ပြသမျှသင်္ခါရတွေကပါပါလိမ့်အဲမြင်နေတာကမက်ကပဲဖြစ်ပြသမျှသင်္ခါရကဒုက္ခသစ္စာမြင်နေတာကအဲအရင်တော့ကတော့ဘယ်နဲ့ဖြစ်နေတော့ဖြစ်ပြမြင်ပြန်ငါကောင်ခင်ခင်မဲ့မှုတွေရအရင်တော့ဖြစ်ပြနေတာမှာငါခင်းနေတာအဲ့ဒါကြတော့မုဒိယသစ္စာဖြင့်ဒိဋ္ဌိဒိဋ္ဌိမုဒိယဖြင့်ဖြစ်ပြမှုတွင်ငါကောင်ခင်ခင်မဲ့မှုတွေရဖြစ်ပြမှုတွင်ဖြစ်ပြမှုကိုငါကောင်ခင်ခင်မဲ့မှုတွေရဖြစ်ပြမှုတွင်ငါကောင်ခင်သဘောကျဖြစ်ပြတွေကိုငါပဲသူပဲခင်နေမုဒိယသစ္စာဖြစ်တယ်ကွာရင်းမိကြလားဖြစ်ပြကိုငါခင်နေသဘောကြဒါဖြင့်တရားဓမ္မတော့ယုံနာအာလုံးချုပ်ပြက်သုံးချုပ်ဆုံးနိဗ္ဗာန်မှာ
ဖြစ်တဲ့သမားတွေယုံငံတရားအကုန်ချုပ်သွားလို့ရှိရင်အဲ့ဒါနိဗ္ဗာန်ဝင်တယ်လို့တော့မှတ်လိုက်ပါဘုရားတပည့်ကြအဲ့တော့ဟိုးတဲ့ဖြစ်တဲ့သမားတွေကိုခင်ဗျားတို့ချုပ်ဆုံးအောင်ရှုနိုင်ကြလို့ရှိရင်ဖြင့်ဒါနိဗ္ဗာန်ပါပဲမှန်ပါဘုရားယောဂကုံရင်ပဲနဲ့ဆိုကြမှန်ပါဘုရားဒါယောဂကုံကခန္ဓာကျန်ရင်ပြေသဘောပါကြဒါဖြင့်ဒကာရမတို့ဒီဥစ္စာဖြစ်ပြည့်သင်္ခါရဒုက္ခသစ္စာကြီးရှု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 ပြီးအော်ဖြစ်ပြည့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 ်လို့ရှုပေးပါရှုရတာနေပြီးဒီကရရှုပါများပြီးလာတဲ့ခါကျတော့ဖြစ်ပြည့်ဆိုတာတရားလာအောင်မြင်နေတယ်ကိုယ်ခန္ဓာကိုယ်ကြီးဇာတိဇရာမရဏလောင်ပြီးသေဘောဝင်နေတာတွေကိုယ်ကြီးနေရတာပါလားလို့ဆိုပြီးမုန်းမလာဘူးမုန်းပါဘူးကိုယ်သေဘောကိုယ်ကြီးရတော့ဘယ်နဲ့နေမုန်းပါဘူးကိုယ်သေဘောကိုယ်ကြီးရတော့မုန်းပါဘူးအဲမုန်းတဲ့ခါကျတော့နိဗ္ဗိဏညာတက်လာတယ်။အရင်ဖြစ်ဖြစ်နေတဲ့ဥက္ကယထာဘုရားညာကိုယ်တည်ရာကြီးကိုမြင်တော့မုန်းလာတဲ့ဟာနိဗ္ဗိဏညာတက်လာတယ်ဆိုတာသဘောကျ။အဲ့ဒီနိဗ္ဗိဏညာတက်လာလို့မလျှော့လိုက်ပါနဲ့စောင့်တယ်လို့ကိုမလျှော့နဲ့။အဲပေါ်လာပြီပေါ်လာတာကိုသာညင်းငွေနေပေါ်လာတာကိုပေါ်တဲ့ယောဂကိုသာညင်းငွေနေပါပေါ်တဲ့ယောဂကိုသာညင်းငွေနေပါလို့ဆရာဘုန်းကြီးကမှားလိုက်မလိုက်တဲ့အချိန်ဒီကရမတွေကကြိုးစားလို့ရှင်းပြင်းနောက်ဆက်ပြီးဒီကလာဩရှင်းတော့ကတော့သူများသေးတာကကိုမြင်မှုတယ်သူများသေးလို့ကိုယ်ဒုက္ခပဲသိကောင်းသူများသေးတဲ့ဒုက္ခကမြင်မှုတယ်ကိုသေးတဲ့ဒုက္ခမြင်မှုရလားအဲအခုတော့ပြန်ဒီကရမတွေသူများသေးတဲ့ဒုက္ခလားကိုသေးတဲ့ဒုက္ခကြီးမြင်ရလားအဲဘုရားကနေပြီးဒီကလာဒုက္ခကိုပိုက်ချပါအဲဒုညာသေးတဲ့ဒုက္ခလားကိုသေးတဲ့ဒုက္ခလားကိုသေးတဲ့ဒုက္ခပါဘုရားကိုသေးတဲ့ဒုက္ခကိုမြင်ရတဲ့ခါကြလို့ရှိရင်ဖြင့်ငကိုယ်တော့ကလူ့ဘဝဆူတောင်းနေတာဒီအဲအသက်တွေအသက်ရာကျော်ရှည်ပြီးဒီကလာနေရမလားလို့အောင်းနေတယ်အခုတော့ပြင်ခဏခဏသေးတဲ့လူ့ဘဝပါလားဆိုတာပေါ်လာပေါ်လာပါဘယ်လိုပေါ်လာပါလဲခဏခဏသေးတဲ့လူ့ဘဝဆိုတာပေါ်လာတဲ့ခါကြတော့အသေးဒုက္ခသစ္စာအဲဒီတဲ့ကြီးတဲ့ဒုက္ခရှိသေးရဲ့ရှိပါဘူး။ဒုက္ခဟာအင်းမြပဲဆိုတာဟောသဘောကျ။ရှိပါဘူး။ဤတဲ့လွန်တဲ့ဒုက္ခရောရှိပါဘူး။အသေးဒုက္ခလည်းကြီးတဲ့ဒုက္ခသိရှိသေးရဲ့ရှိပါဘူး။ဒါဖြင့်အသေးကဒုက္ခသစ္စာလို့လည်းပိုင်းခြားလိုက်ပါဖြတ်ဆိုဒီကခန္ဓာ၅ပါးအကုန်ပြောက်။ရှိပါဘူး။ခန္ဓာ၅ပါးအကုန်ပြောက်သွားတဲ့ခါကျတော့ဒုက္ခတွေပြောက်သွားတယ်ဓမ္မတို့။ဘာတွေပြောက်သွားလဲ။အဲဒုက္ခတွေပြောက်တာကနိရောဓရောက်တာ။ဒုက္ခပြောက်တာကပြောတာပါအဲနိဗ္ဗာန်ပေါ်တာပေါ့ဗျာအဲဒုက္ခပြောက်မှန်သိတာကမဂ္ဂသစ္စာအစ်စ်ပေါ်လာတော့မဂ္ဂင်၈ပါးအရင်၅ပါး၈ပါးဖြစ်လာသီလမဂ္ဂင်၃ပါးတိုးလာ၈ပါးဖြစ်သေးဘူးလားဒီဘက်ကဒိဋ္ဌိဝိသိကိစ္စသီလပရပရမတ္တဆိုတဲ့သေဆုံးတရားတွေကိုရှိသေးရဲ့သေဆုံးတရားမှမရှိဘဲနဲ့သေစရာထယ်တွေပေါ်အောင်လားဒါဖြင့်သေဆုံးတရားချုပ်တာကသမှုတရားချုပ်တာသေးရာထဲမပေါ်တာကအနုပါရိသေသနိဗ္ဗာန်ဒီဘက်ကရှုပ်တာကခန္ဓာရှိရနဲ့မြင်ရသောကြောင့်သောက်ပါရိသေသနိဗ္ဗာန်ဒီဘက်ကသေမခန္ဓာတွေချုပ်ငိမ့်ပြီးတကလားမလာတာကအနုပါရိသေသနိဗ္ဗာန်ဒါကြောင့်စောင့်ကြည့်ပြီးတကလားညာသုံးရက်နဲ့တက်လို့ရှိရင်မဲ့မရမရှိပါဘူးသဘောပါကြခါရင်လေးဒီရင်တော်ကြတယ်